Nagums and Nima, the eye patient, Yasha, and what are the only hands of your ship of who's of whom your match of no chamaso. Namo Tata Bhagavato Arahato Namo Tambo Tata Namo Tata Bhagavato Arahato Namo Tambo Tata Namo Tata Bhagavato Arahato အမန္တံဘုရားနန္ဒုကိနကအာလောမင်္ဂလာပါဒီနေ့2021ခုနှစ်အလားပါ23ရက်ဘုရားသူတို့ပြိမတင်နာကိုစတင်ပြီးသင်ခဲ့တာဟာဘုရားရှင်အလေးအချင်းနေစဉ်ဒီထက်ခါမှာခန္ဓာကိုယ်ရှိသည့်တည်တည်၍လေးတရားမဲ့အရာကို ဒီလိုခေါ်ပါတယ်အဲ့လိုဒီလိုခေါ်တဲ့နေရာမှာလည်းပဲပုဂ္ဂိုလ်အလိုက်လောဘအလောတိကျမဲ့အရာသူရသူနဲ့သူသူချင်းနဲ့သူပေါ့လေအခုဆိုတာကပရမဇောလောကမှာမိဘသည်ရေးကြည့်တာမဟုတ်တော့ပေါ်တာဒါတင်ကဒါပုဒ္ဒတင်ဟာပေါ့မိဘကနေပြီးတော့အသာမီးကိုချစ်ခင်တနာတဲ့စိတ်ကြောင့် သူတို့ဘဝအတွက်လောက်ပေးရမယ်အရာချစ်ခင်တနာရာကအပစာယနာအခုမကောင်းမြတ်တာကောင်းချွန်လက်အတက်သိစိတ်ပြေဝင်းနေတဲ့ချင်းချင်းဆိုတာကလောက်ပေးတာမို့လို့ဝေယဝေစာဒါကြည့်တဲ့ပုဂ္ဂိုလ်ကြတော့ယုတည်တယ်လို့သုံးတယ်ယုတ်ကြတော့လေးစားတယ်လို့သုံးတယ်ကိုအောင်နေတဲ့ပုဂ္ဂိုလ်ကြတော့ရှေးတနာလို့သုံးတယ်ဒါကြောင့်မို့သာသမီရဲ့ တန္တရာအရေးတွေးတဲ့မိဘမြာဘဝရေးတွေးတဲ့မိဘမြာမိသားသမီးကိုတနာရတဲ့ဆိုရင်ဒုက္ခရောက်သွားမှာကိုလူလာမှုဆိုရင်လုံးမလို့ဘုရားရှင်ကနေပြီးတော့သင်ပြီးသားတယ်မကောင်းမြတ်ချောင်းရညွန့်လက်အတက်သိင်းစီပြေဝင်နေရင်ချင်းများချင်းနေဝန်ကားရင်ဖားခင်မယ်လို့တာမြန်တို့တဲ့အမေချစ်ခင်တဲ့အဖေတယောက် အမီပေါ်မှာအလေးအကျင့်နေတဲ့လောမနောမှာရှိပါတယ်။ကြည့်မကောင်းတာကိုတားပေးပါတဲ့။လူမတ်မဖြစ်အောင်ပြီးတော့ကောင်းတာညွှန်ပေးပါ။လူကောင်းဖြစ်အောင်။မကောင်းတာကိုညွှန်ပေးမယ်။ကောင်းတာမကောင်းတာကိုညွှန်ပေးမယ်။ကောင်းတာကိုမညွှန်မှုဆိုလည်းပဲမရဘူး။မကောင်းတာလည်းတားမယ်။ကောင်းတာကိုလည်းညွှန်ရမယ်။အဲ့ဒါမှလူကောင်းဖြစ်မှာ။ လောကမှာယဉ်ကျေးတဲ့ပုဂ္ဂိုလ်ကလူတော်မဟုတ်ဘူးလူကောင်းအတက်ပညာတတ်တဲ့ပုဂ္ဂိုလ်တွေကတော့လူတော်သူတို့မှာ stress သိမ်းရပါတယ်လောကဓာတ်ခေါ်တာပေါ့နော်လောကဓာတ်လိုတကူကြိုးနေတာကတော့လူကောင်းတွေလောကဓာတ်ကိုခံရပြီးတော့လောကအရှုံးပေးရလောက်အောင်သိမ်းတဲ့ပုဂ္ဂိုလ်တွေကလူတော်တွေဒါကြောင့်မို့ တော်ဘူးလေလို့လေကောင်းဘူးလေလို့လေမနေ့ကသင်ပြီးခဲ့ပြီမကောင်းမြတ်တာကောင်းရမြတ်တဲ့စိတ်ပိုင်းဆိုင်ရာအောင်ဖို့အလုပ်ပိုင်းဆိုင်ရာကောင်းဖို့ပြီးတော့စိတ်ပိုင်းဆိုင်ရာမကောင်းတာကိုညွှန်ပြပြောရကမှာအကုသို့ဆိုတာပါလေအကုသို့ဖြစ်ခြင်းအကြောင်းဆိုတာပါလေလူဆဲဆိုတာပါလေဒါတော့ဒါလေးကိုတော့တဖြည်းဖြည်းနဲ့နားဝင်အောင်ရှိတာကိုလိုပါတယ်ကလေးတွေငယ်စဉ်ကာလကလေးကမိဘတွေကကလေးတွေကိုတနာတတ
Tadami Duego, Shimla Kabesri, Najin, Nijet Tadami, Maconda logo, don't so got at the logo, Conda logo, don't so many, she would do that the agent, she about it. At the beginning of the day, the thing of the ladies with him, Mujo Homabo, no, primary school, that Chingrega, Nibido, compulsory name, Damasco, a cool Bomanang and Mass, Sandy School, Tony. The name is Ara Jema. Don't do Dama Miago. Siasiama Abawin, Pongi Dream, Net at two, Yadania Lima. A same below, Lame B. Jet Thing and Zao, Damasco, Tony, at Damasqua,
တင်းနေတော့နေရာမှာလို့ဆန်ဒစ်ကိုမြန်မာနိုင်ငံမှာပေါ်တာမကြသေးပါဘူးထေရဝါဒပေါ်ခဲ့တာကြာပါပြီဒီလက်ချင်းပေါ်တာမကြသေးပါဘူးအခုရှိနေတဲ့လူကြီးတွေမိဘရဝတရားကိုကြားခဲ့ပူပါတယ်ဒါပေမဲ့မိဘဝတရားမှာမကောင်းမြတ်တာအာဟုသူဆိုတဲ့စိတ်ကိုတားဖို့ရေပြီးတော့ဒုစရိုက်ဆိုတဲ့အရာကိုတားဖို့ရေသူတို့မသိခဲ့ပါဘူးပြီးတော့ကောင်းရညွှန်လဲဆိုတဲ့အတိုင်းတန်တာခိသွားတဲ့ကံမှာအချက်ဆက်ချက်ပြည့်စုံမှာလူတယောက်ကလူတရဘောကိုဖန်တီးလူရတယ်ဆိုတာကိုမသိခဲ့တဲ့အတွက်သာသမီကိုမကောင်းတာလည်းမတားခဲ့ကောင်းတာလည်းမြုံခဲ့ပဲနဲ့တော်အောင်ဆိုပြီးတော့အတက်ကိုသင်ပေးခဲ့တဲ့မိဘတွေဟာတနေ့တစ်ချိန်ချင်းမှာသာသမီရဲ့ဖွဲ့ဖွာမှုသာသမီရဲ့ခြေစူးတက်မှုကိုကျွမ်းပါပါတယ်ကိုကိုတိုင်းကုသအကုသကိုနားမလည်ခဲ့တဲ့အတွက်လောကနာမှာဖြေရှင်းနေပြီးမသိတော့သာသမီရဲ့ခက်ခဲကိုဖြေရှင်းမတတ်တဲ့အခြေအနေတွေကိုမိဘတွေပန်ဆိုင်တတ်ပါတယ်အဲ့ဒါကြောင့်ကောင်းတာကိုတားမယ်ကောင်းတာညောင်းမယ်ပြီးတော့အတက်ကိုသင်ပေးရတယ်အတက်သင်ပေးတာလားဘဝမှာလူတော်ဖြစ်ပြီးအများတွေ့အသုံးချတတ်ဖို့အများရဲ့အသုံးတော်ခံဖြစ်ဖို့မဟုတ်ဘူးနော်ပြီးတော့ပြေဝေနေရင်ဟောလူတော်လည်းဖြစ်တယ်လူတော်လည်းဖြစ်တယ်ပြန်လေးတက်ပြီးအတိလေးရှိတယ်ဆိုတော့သာသမီကိုရင်အောင်မကွာအနားမှာနေရအောင်ဆိုပြီးတော့မိဘကနေပြီးတော့အင်းဒီထုတ်ပေးပြီးဒီဘက်လက်လက်မလေးရင်းကိုလောက်ကန်နတ်အောင်ဒီဘက်တွေကလုပ်ပြရမယ်အဲမဲ့ဘုံမပြေမှာရှင်းချက်ဒီဘက်တွေသာသမီတွေကသနာဘောတော့သိကောင်းပါလေဘုံမနိုင်ငံကနိုင်ငံတော်မှာရှိတဲ့ပြည်သူတွေကအပေါင်းဆောင်တဲ့ပိုက်ဆံတဲ့ကျောင်းတွေကိုစောက်ဆံမားတွေကိုလက်ခပေးကျောင်းသားတို့သင်အော်ပြည်ရန်တက်လေတက်လာတဲ့ကျောင်းသူကျောင်းသားကဘုံမနိုင်ငံမှာအလုံးလုံးပဲနဲ့သူများနိုင်ငံမှာတော့တော့ပြေးတာတော့တော်တော်လေးဝမ်းနဲ့ကိုအောင်ပါလေ။ကိုနိုင်ငံကပြည်သူများပေးချတဲ့လက္ခဏာနဲ့ဒီဆောင်ရတဲ့အကြောင်းပြီးပြီးတော့ခန့်ထားတဲ့ဆရာဆရာမတွေစီကနေပြီးတော့အနှစ်ကိုယူပြီးနိုင်ငံကျက်မှာသွားပြီးတော့အသက်ပညာကိုနိုင်ငံတော်သွားသုံးချက်ကအလုံးကိုဟောနေစေကောင်းတယ်။ဒါကြောင့်မို့အရင်နှီးထုတ်ပေးနိုင်တဲ့အခြေအနေကိုဖန်ပြရမယ်။အခုလိုလာပါလိမ့်မယ်။မိဘနဲ့တူတဲ့နိုင်ငံတော်မှာရှိတဲ့ပုံစံတွေဘာလို့ပြရမလဲဆိုတော့သာထလာမှာပေါ့နော်။ဒါကြောင့်မို့မိဘနဲ့ရင်အောင်မကွာသာသမီရွေကိုအနားမှာထားခြင်းနဲ့ဆိုရင်အရင်ဒီထုတ်ပြပါ။ဘရောမှာသာသမီဒီမိဘရဲ့အလုံးသမားမဖြစ်ပါဘူး။ကိုယ့်အိမ်မှာလောက်တဲ့သာသမီကိုဘယ်သူမှအလုံးသမားမခေါ်ပါဘူး။အဲဒါကြောင့်ကိုယ့်ရဲ့သာသမီနေကြတဲ့ဘဝကိုမရစေချင်ဘူးဆိုရင်အားရတဲ့မိလူကိုအရင်နေ့ထုတ်ပြမယ်ပြီးတော့ထိမြန်ခြင်းထိမြန်ခြင်းဆိုတဲ့နေရာမှာရွေးပြီးပေးစားခြင်းကိုပြောတာမဟုတ်ပါဘူးကိုတော်ဝန်ကိုပြောရတယ်ကြည့်လိုက်ငယ်ငယ်လေးကလေးကတော့မကောင်းတာတားခဲ့တယ်ဆိုလိုတာအကူအသူကိုနားလည်ခဲ့တယ်လူစရက်ကိုသိခဲ့တယ်ကောင်းတာကိုညွှန်ခဲ့တဲ့တွေ့လူစရက်ကိုနားလည်တယ်ပုံရံကိရိယာကိုသိခဲ့တယ်အော်တန်ត្រာကြီးတွေ့တာတဲ့ကလေးပြညာပညာမတတ်နေတဲ့အတွက်သူရဲ့ဘဝသူရဲ့ရင်ခွေကဝင်လာမဲ့လူတယောက်ရဲ့အကြောင်းကိုသိတာနေနဲ့ပြီးတော့ယင်းဒီလည်းသူ့မှာရှိပေးတာဖြစ်တဲ့အတွက်အလုပ်ကံကစင်ပီနေတဲ့လူတယောက်ဟာသူ့လုပ်ကိုလည်းတောက်ချက်ပေးမယ်လို့သူတို့ကျင်းတယ်လို့သူ့ရဲ့စိတ်ကိုတောက်ချက်ပေးမယ်လို့လည်းသူတို့ကျင်းပါဘူးအဲ့ဒီအချိန်ကြီးမိဘတွေကချုပ်ကန့်ခြင်းပေးတာလားဘာလို့ဒီကိုအော်တချို့ကမိဘတွေကလည်းဘယ်လိုဒီချုပ်ကန့်လဲဆိုရင်စဘဘမှာရှိတဲ့စားစရာကိုငင်းခွင့်ရှိတဲ့သာသမီကသူတို့ရှာပေးတဲ့ပေါင်လေးတို့ပေါင်မလေးတို့ကိုငင်းခွင်ကိုရှိမှုဆိုတာတော့မဟုတ်သေးဘူးအဲ့ဒါကိုမိဘကယေရှုကတ်လာလာမိဘကစင်စီပြီးမြင်ရတာကိုမြင်ခြင်းလို့တင်းတော်နဲ့လည်းဖြစ်စေခြင်းလို့ရှာပေးတာကိုမင်းတို့ကလက်မခံအောင်ယေရှုကတ်လိုက်တာလားငါသင်ပေးခဲ့တဲ့ပညာတွေငါကျွေးခဲ့တဲ့အရာတွေကိုယေရှုကတ်လာလားလို့ပြောလိမ့်မယ်ကြည့်ကြည့်ပါကိုရွေးမဲ့သူတရားပါသံဃာရဲ့မတွေ့ပဲနဲ့လောဘဒေါသများနေမဲ့သူတယောက်ကဆိုရင်ပေါင်းဖို့တော်တော်ဖြစ်ပါတယ်တဏ္ဍလူလို့ပေါင်းမယ်စားတတ္တလူလို့ပေါင်းတာကိုပေါင်းပါတယ်လူလူလို့ပေါင်းမယ်စားကိုကျင်တရားလူလို့ပေါင်းတာကောင်းပါတယ်ပဲဆန်ရှိလို့ပေါင်းတာနဲ့ဘေးဒကနယ်လို့ပေါင်းတာမတူပါဘူးကောင်းရှိလို့ပေါင်းတာနဲ့အသိရှိလို့ပေါင်းတာမတူပါဘူးအော်သာသမီကမကောင်းတဲ့အရာဖြစ်တဲ့အကုသိုလ်လည်းသိကြတယ်ကောင်းတဲ့အရာဖြစ်တဲ့ကုသိုလ်လည်းသိကြတယ်ပ
ပြင်ရတဲ့ဒီလက်ရှိတဲ့ဆိုတော့သူ့မှာတွေ့တဲ့ကောင်းရှိတွေပါပြီအဲ့ဒီအချိန်ကြည့်ပြီးပါကပြင်းပြီးနေစရာလိုတော့ပါဘူးအဲ့တော့ဘုမနိုင်ငံမှာဆိုရင်သိပြီးတော့သာသမီကိုတင်းတောင်းနေဖြစ်စေချင်တယ်ပေါ့တကယ်မဟုတ်ပါဘူးသူကြွားချင်တာပါငါသားကဘယ်သူနဲ့ရတယ်ပြီးတော့မိမဆောင်ဆိုရင်လေကြီးကြီးကျယ်ကျယ်ခန်းသားမှာသူတို့သမီးကဖြတ်ချောင်းမဲ့လမ်းကိုသူတို့ကလေကြောကြောကြောသိချောင်းချင်
ပြိမဲ့သူနှစ်ယောက်ရဲ့အဖြစ်ကိုနားလည်ပြလိုက်ပါစင်စစ်ပြီးမြင်ရတာဘောပေါ့တွေ့နေစင်နေပြီးမြင်ကန်တာလည်းချက်တော့ဘူးလူသေးတယ်ကိုကြိုက်တဲ့လူတယောက်ကိုယူခဲ့ပြီးပြီပဲသူကြိုက်တဲ့လူတယောက်ကိုသူ့ကိုယူခဲ့တော့ပြလိုက်ပါဘာဖြစ်လို့ကိုကြိုက်တဲ့လူပဲယူကြည့်နေရတာလဲတကယ်ရှိသေးတယ်အမေကနေပြီးတော့သမီးတွေရွေးချယ်တဲ့သမက်ဆိုတာပြီးတော့ဖေကနေပြီးတော့သားတွေရွေးချယ်တဲ့ချွေးမဆိုတာရှိသေးတယ်သူကြိုက်လို့အမေတယောက်ကိုယူပြီးပြီကျင်းတ်တော့နောက်ထပ်သူ့အကြိုက်ကိုချွေးမမရှာပေးပါနဲ့သမက်ကိုမရှာပေးပါနဲ့သူ့သူရှာတတ်လို့ပြလိုက်ထိမြန်ချင်းဆိုတဲ့စကားတခုနားလည်ဖို့လိုအပ်ပါတယ်သားတွေသမီးတွေရှာလာလို့ရလာတဲ့အရာနဲ့ပတ်သက်ပြီးကိုကလည်းရွေးချယ်ပေးဖို့လိုတယ်သားရဲ့သမီးရဲ့ဒါတော့တင့်တော်တယ်ဒါမသိတော့ဘူးလွယ်လွယ်လေးပါရှိမဲ့မန်းသားဆိုရှိပေးတာသမီးစားစွာစီဝါသာလူကိုဖိတ်လိုက်အဲ့ဒီလူရဲ့အမှုကြီးအားလုံးပြီးဘလောက်ပဲထိုင်ခုံပါလေဒီအခန်းစပွဲမှာထိုင်တတ်တဲ့လူတွေကဖြစ်နေပါစေသမီးစားစွာကိုခေါ်ပြီးတော့ကြွေးကြည့်လိုက်ပါသူဒီလူကြီးတွေရဲ့လိုအပ်မှုနဲ့ပတ်သက်ပြီးဖြစ်တတ်တဲ့အခြေရှိသလားအစားအသောက်အနေနဲ့အပြောဆိုတန်ရမှုရှိသလားကြည့်လိုက်ပါအဲ့တော့ခြေပမန်းတော့ပေါ်ပါလေ။ဩမိဘတွေကလေတခါကြရင်သာသမီပေါ်မှာမိဘလိုဆက်ဆံတာမျိုးရှိတယ်။တခါကြရင်တငယ်ချင်းလိုဆက်ဆံတာမျိုးရှိတယ်။မိဘတွေကကြတော့လေးစားကြောက်ရွံ့တာဖြစ်တဲ့တွေ့။သူတို့ရဲ့ဘဝမှာတွေ့ကြုံတဲ့အရာအလုံးကိုပြန်ပြပြဖို့ဆိုတာကဝန်လေးနေတတ်တယ်။အဲ့ဒါကြောင့်တခါကြရင်သာသမီကိုတငယ်ချင်းလိုပေါ်ပါတယ်။ဘလို့ချိန်မှာပေါ်ရမှာလေ။ဩဆုံးမတဲ့ချိန်လားတော့မဟုတ်ဘူး။ပြောပြောရွှင်ရွှင်နေရတဲ့အချိန်ခမင်းတွေစားပြီးပြီဆိုရင်ဒါ relax ပဲတော်တော်ကနေတဲ့အခါမှာမိဘကကလပ်ထိုင်းပေါ်မှာထိုင်ပြီးတော့ဝီရင်ကြီးလိုနေမယ်ဆိုရင်သားသမီးကအလိုလိုကြောက်တဲ့စိတ်ပေါ်နေရပါလေအဲ့ဒီအချိန်မှာသားသမီးကိုကုံဝေးထားတာပဲကိုယ့်ရဲ့ရင်ခွေထမ်းမှတောင်မှကိုယ့်ဖက်ခက်ဖို့တဲ့သားသမီးတယောက်ကိုဘာဖြစ်လို့ကိုယ့်ရဲ့ဘေးမှာတူတူထိုင်ဖက်မပေးနိုင်ရတာလဲသားသမီးမရှိတဲ့ဘုန်းကြီးကပြောနေရတယ်သားသမီးရှိတဲ့လူတွေကအတားကြီးမာနာကြီးပြီးတော့သူ့ကိုယ်သူ arrogant စိတ်ကြီးဝင်နေလို့ဘာဖြစ်လို့ဘေးထိုင်မှာလဲ။လားခိုင်းသားရင်သမီးရေပြီးတော့ပြည်ဝင်လူလူကြည့်လေတိတ်ခါကြားပါစေကြားမရှိဘူးမိဘမိဘပဲဘာမှကြားစရာမရှိဘူးတိတ်ခါကြားမှကြောက်လို့မပေါင်းတာကိုကတိတ်ခါကြားနေတာကိုသူတို့မသိဘူးသူတို့နေလိုက်ပြီးတော့ပြည်ဝင်လူလူကြည့်ဒီစက်ကြီးလူလူကြီးဆိုလိုတာကမင်းရဲ့ပျော်ရွှင်မှုရောမင်းရဲ့ဝမ်းနည်းမှုကိုပါငါကထပ်တူခံစားတတ်တယ်ဆိုတာကိုတငယ်ချင်းပုံစံနဲ့ပေါင်းပြီးချရင်သာသမီကမိဘပေါ်မှာရဲလာရဲလာလို့ဆိုတော့ခံမလို့မထင်နဲ့လူတွေကလေဩလူလိုက်တော့ကောင်းပေါ်မှာဘာဘာအဲ့လိုလုပ်တယ်ချီကိုဘာတင်ပေးတာဒီဒီမကောင်းတာကောင်းတာကိုမကောင်းတာတားမိမိသားကောင်းတာကိုညှို့ပေးပြီးသားဒီလိုသာသမီကမိဘကောင်းပေါ်တက်ဖို့နေနေတော့တာမိဘအမြဲတမ်းကြွသွားတယ်မှာချက်ပြီးသားသူတို့အဲ့လိုမဟုတ်ဘဲနဲ့အာနာနဲ့ပဲအုပ်ချုပ်ကိုစစ်ကူးနေတယ်ဆိုတော့သာသမီကကြောက်ပြလိုက်တယ်ဗျာကိုရှိမှကိုနဲ့ကောင်မှဆိုရင်လေကိုတင်းကိုမပြောရင်ကန်ကောင်းအမေကလေအဖေကလေတို့ပြောခံရပြီဆိုရင်ကိုမကောင်းလို့ပဲရက်ကွက်မှာမကောင်းတဲ့လူတယောက်ရဲ့အကြောင်းကိုသာသမီပြောတာမဆန်းပေမဲ့ကိုကိုမွေးထားတဲ့အမိဘရဲ့အကြောင်းမကောင်းတဲ့အခြေအနေကိုပြောပြပြီဆိုရင်မိဘတော်တော်ညံ့ဖြစ်လို့ပဲအဲ့ဒါကြောင့်အိမ်ခံပြဿနာရှိတယ်အိမ်ခံပြဿနာရှိတယ်အိမ်ခံဆိုတာကဒါသာသမီတွေပါနေရတဲ့နေရာမျိုးအိမ်ခံဆိုတာကလင်မယားနေရာပဲနေရတဲ့နေရာမျိုးလင်မယားနေရာတက်တဲ့ပြဿနာမျိုးကိုသာသမီတိခွင့်မပေးနဲ့အခုမဟုတ်ဘူးသူတို့ပြဿနာတက်ပြီးဆိုရင်သာသမီကတည်တော့ depression down လာပြီပြီးမှတော့အချင်းကြောက်ဘူးအဲ့တော့နားမလည်ဘူးအဲ့တော့တကယ်ချင်းလူလည်းပေါင်းရတယ်ပြီးတော့မိဘလူလည်းပေါင်းရတယ်ဆုံးမစရာရှိရင်မိဘလူတိုင်းပင်ဆရာရှိရင်တကယ်ချင်းလို့ပေါင်းရပါလေ။အဲ့ဒါမှပါနေသူတို့ရဲ့အကောင်ဆိုးအကြောင်းကျိုးကိုသိတယ်။ဩတကယ်ချင်းလို့ပေါင်းပါလေ။တကယ်ချင်းလို့ပြီးလေရှိတယ်။ဒီမှာရေးစားရနေပြီလား။
Nah, malam ni ada usaha dengan ini nak jual dia ni. Siapa ada lula beli rumah? Zaka siapa lah? Aswin, kulit di dalam ni, bila dia kahwin, tahu ni ada kiri dah dia. Ada nama ni bu, dua tahu ni kiri dah tahu ni bu. Kulit kiri dah tahu ni lalu, bila dia kahwin, tahu tu bila malika cangkui bibi ni, tu le tahu ni bu. Tahu ni apa ni? Kau lulu, jadi tahu ni ada apa? Kau beli dia. Tanya bu. Di Tina Jin sudah dapat tadi, tu buku aku juga membeli ada. Tapi YouTube tak buat tempe bolu dulu. Kau dah mah, tu mau sekolah mah, alu risim eh, jatuh risim eh. Alu tuan itu jatuh tuan itu tu biar yang ni lo, alu jatuh itu dah macam mana? Alu jatuh itu dah macam mana? Lepas ni mah, tuan itu kan bilang, mana tuan jauh biar ni, kau ni pihak jalan ho. Sangkut ni ada belum hau juga ni, belum sembuh juga aku. Di tuan apa pun, emas ni ada juga ni orang yang tengah dah choice. Bima kuat ni video, biarlah. Aku juga kuat, jatuh juga kuat. Macam mana juga mewah, tapi belum. Tuh tidak, macam mana tidak, macam mana tidak ni. Belum, macam belum, macam mana tu tidak tidak tu. Lulu ni pun video, video kamera, macam mana tu, macam mana tu tidak. Tapi kita akan suka cangkuk berdiri atas media, ini yang pernah berjalan di bersih. Dia ni mah makan dia pium mulai pium buat paling dalam dia. Kuku dia buat makan dia pium mulai aje. Ayam kiri dah ni pada ni nale buat abu tu dia. Kudo nale aje. Tapi ni agak kiri dah tu mungkin bila mau tu. Tapi ini agak dah kiri dah mungkin bila. Okey kiri dah kalau ni abu tu kiri dah dia bila dia. Tadi ni ubahan ni. Cepat leh sini. Tadi ye, tadi ye. Tadi kau main lo dia. Tadi demi ye. Oh tadi kau mama yuca pun dia. Oh, tak tidak naik be, tak demi dia, tak lumi ada, ada. Ajaran yang lama itu, izah sura, sihat dah be, kule be, sih ke kule be, ni tule sih mana be, oh, ada kujar orang lewe ni, kubi ala birali, tujar orang pamlo banyak orang, tapi lumi aku, ajuh aje gopio pia pia, oh, kini dah sura, aje, aje aje gopio, aje ni ni, ni aku pia pia ni. Siapa tu kuning ni? Ni orang jauh lebih ni. Apa ni? Sedang, orang sedang bukai lor, orang sedang muda baru, kaya mili lebi. Hobo, uzin di rumah bima buat no. Macam ni jauh tu jauh. Tua bila, mana dengan bibu le? Eri macam jauh juga uzin shout. Dengan masakan body, sembia keliru go. Yang jemu ni pada bi. Biar saya tengok mana pada ni. Tapi jangan ini tapi bahaya. Apa biar orang dengan maya. Siapa ni? Aku saja kau ni biar. Maran keliru, jizah sih lagi. Maran, maran. Apa? Tapi jangan luda orang kirim. Aku dah out of only bi maran sura. Apa biar le? Ada cara lili kiri dah tengah kiri. Kita dah tengah ni sudah, cakap macam apa? Kimi tu tete sudah sekarang. Ajar saya tengok begini, cakap apa ni? Media sudah kan? Social media kan? Minari ajar aku. Ajar apa? Kita dah boleh swab ini sih. Kita dah le, ajar boleh share ini sih. Ajar nak kita dah bete. Ajar kan? Madu, ni ni yang nak dah ni macam sih bus sudah kan? Minzia ayam, jasa ayam, kuisi ayam, sih tu. Kita dah kan? Anu dia ni gay dah. Erau home chain ni. Aroro ada macam nama hiza thali segala macam ni. Usaha le hiza thali ni. Erau nale bodoh. Apa lu ni? Tote dek ke time mah? Sejak tu cakap ni sih. Siapa yang saya tote ni? Siapa yang saya cakap ni? Siapa yang saya tote ni? Siapa yang saya tote bu? Mesti bu. Tengah ni. Erau jauh kuat nale dah bodoh lu ni. Kalau ramai aku, aku bima juga ni. Kurang sedaya orang dunia jiza ya, tu atau apa tak lagi ni. Sedaya orang ini no, jiza kalau ramai tu sihnya, itu tak jual. Aji ni kali, tadi mika sabi macam mana, sabi macam ni kongsi ada macam sebegini. Tuan itu ramai dah lupa. Jiza macam aku no, oh, ini dah so jiza kalau jawa lah, tu dia ni. Eh macam apa macam ni, cuma macam kurang mahko, cili mahko. Ayah mama, kita lagi doa bi. Ayah cuma taruh ni ada ru.
မိမိသားဆိုတာအတိနတာကတောက်ပြရတဲ့တောက်လို့မရဘူးအမိနဲ့တောက်ပြလို့မရဘူးလူတွေကနားမလဲဘယ်လောက်ပဲဥတွေနဲ့တောက်တာလူပဲတောက်လို့ရတယ်ကိလေသာတောက်လို့မရဘူးအကုသိုလ်ကပတ်သက်ပြီးဖြစ်စဉ်နဲ့ပြောလို့မရဘူးလေဖြစ်မှာပဲဒါပေမဲ့ဖြစ်တာကိုတိလို့ပြောရတာအဲ့ဒါကြောင့်အရွယ်တရားမှာတေသသမီးတွေနဲ့ပတ်သက်ပြီးတက္ကသိုလ်တက်တာခဏတာတက္ကသိုလ်တော့ပြောအောင်နေတော့တက္ကသိုလ်ကလုံးဝပြောအောင်နေတော့တက္ကသိုလ်ကတက္ကသိုလ်လို့ပြောကြတာပေါ့နော်ဦးညာတက္ကသိုလ်ကိုမထင်ဘူးဘမတင်မှာကျောင်းသူကျောင်းသားများတော့ဖက်သလားအောင်ပြရတယ်။အဲဆိုမိဘစိတ်ကိုယ်တော်ကဆန်ကိုအခုတို့ကုသိုလ်နားမလဲတဲ့သူတွေကိုတော်တဲ့တော့မှာတော့ပြီးပြီပေါ့။အဲတော့ကြောင့်မိဘတွေအားရလိုအပ်တယ်။ကဲဒါကလည်းဖြစ်ဆိုစကားကိုတအားပြောတာပေါ့။သူတို့ကိုယ်တိုင်ကအသိနဲ့ပတ်သက်ပြီးလေးနာမှုအားနေခဲ့တယ်ပြည်။သာသမီကိုလေသူတို့အလိုလိုကြောက်နေတာ။တခုတို့တော့မှာကုသိုလ်အကုသိုလ်သာသိတာမကောင်းတာတကောင်းတာတော့ညွန်ပြတာသာသမီကိုမေးစိတ်ပိတ်လို့ထားလို့ရတယ်။အခုမလို့ရဘူး။ကြောင်းလည်းသူကလည်းပို့တယ်သူကလည်းပို့တဲ့ချိန်ကုန်တာပေါ့တော့ခက်ပါလေဟုတ်ပြီသူရွယ်လာမှာလာပါလိမ့်မယ်အဲ့ဆိုရင်ပြောတော့လေပြောင်းပေါ့မဖြစ်လေဘာကြီးအမိကြီးရည်စားရှင်းနေပြီလားပြောတော့ဘာမှအားမလာနဲ့ရည်စားရှင်းရင်ရှော့မတွေ့နဲ့အိမ်မှာလာပြေးလို့ရတယ်ရည်စားရှိတာကမကြားခင်မပြောရင်တင်းကြတယ်မကြောက်ဘူးလို့လိမ့်မယ်တွေ့တော့တာမလို့လက်စလုတ်ချင်တယ်လေကိုကိုလည်းဒီတိုင်းပဲလေတော့ဘာစံမလို့ဘူးမလို့လက်စလုတ်တယ်အနာမျိုးကိုဒါသိတဲ့သဘာဝပဲရည်စားရှင်အိမ်သာပေါ်ကစာကျက်ဒုက္ခလာကျက်မြန်သွားပြန်ရည်စားကိုထားလဲဆိုတာအနေနာပတ်ဝန်းကျင်မှာရှိတဲ့လူကထားနေကြတယ်ပေါ့မမြင်ဘူးတဲ့လူဘလို့ရည်စားထားမှာတော့အဲ့ဒါစာကျက်ဝင်လာအိမ်မှာသာလာကျက်ဘာဖြစ်လဲစိတ်ဖြစ်တာပေါ့ကိုယ့်ရဲ့အောက်မှာရှိနေတဲ့သာသမီသူတို့မဟုတ်တာတော့မလုပ်တော့ဘူးဘလောက်ပဲချစ်တယ်ပြည်ပြဘလောက်ပဲခင်တယ်ပြည်ပြကြည့်တာအခုလိုသိနေတာလောဘကြီးတဲ့ရည်စားကိုမရှာဘူးဒေါသကြီးတဲ့ရည်စားကိုမရှာဘူးအဲ့ခဲ့တာလောဘဒေါသနားမလဲတဲ့အတွက်ပေးပြီးတိကျတယ်လောဘဆုံးတယ်လူချင်းနဲ့လည်းကြက်လို့ဆဲမရမချင်းအစဲခံတယ်ဒါမဲ့လောဘဆုံးတာကယာပြီးအစဲမခံတော့ဘူးအဲ့ဒါကြောင့် divorce ကွဲလာရေးပြေးလာဖြစ်လာတာပေါ့တခြားကမဟုတ်ဘူးအတိကျတွဲခဲ့တာပေါ့ဘူးလေအာယုံကြောင့်တွဲခဲ့တာပေါ့အဲ့ဒါနားလည်ဖို့တို့တယ်အဲ့ဆိုကိုကနေတော့အခုတော့ကိုတို့တင်ပေးထားတယ်အတက်ပြင်းရရှိတဲ့အတွက်နေကောင်ကယုံပြီးသားနင်ဘာမှမဟုတ်တာလောက်ဆက်တာပြောခေါ်တယ်ခမင်းတူလူစားပေါ်လိုက်မယ်ဥပေကမိဘတွေဘလို့ဆုံးမတလဲဆိုတော့သိကျင်တယ်ဆိုရင်ခမင်းစပွဲပေါ်တာတင်ပြလိုက်ခမင်းစပွဲကတချင်ရအောင်ပေါ့နော်လူကြီးတွေနဲ့တူတူစားတဲ့အခါမှာကလေးတယောက်လူငယ်ပဲလေသူကလူငယ်အပြုမှုတွေ behavior ပေါ့နော်သူရဲ့ behavior ဘလို့နေတဲ့အချိန်တည်းတောက်ကြည့်ရကိုယ်တော့သင်ဖို့ရတယ်ဒီ subject တခုနေပို့ပြီးဆိုတာ organization ရဲ့ behavior how to behave in organization အများနဲ့နေထိုင်တဲ့အခါမှာဘလို့ပြုမှုပြောဆိုဆက်ဆံနေထိုင်မလဲဆိုတော့သင်ရဟုတ်ပြီဒီကလေးသုံးဖို့ဒီကလေးမှာသမင်းစာဝိုင်းကိုသူလာနေပြီကိုကပိတ်တာကိုအားရခေါ်ခဲ့လိုက်နင်းကောင်းပါလေခေါ်ခဲ့ရတယ်သမင်းလူလူစားဘယ်တော့မှမကြိုက်တဲ့မျက်နှာမှမပြနဲ့မကြိုက်တဲ့မျက်နှာပြရင်တော့ရင်းနေမယ်။ကြိုက်တဲ့မျက်နှာပါပြတာ။ဒါပေမဲ့သူရဲ့အပြုမူကိုကိုကကြက်ခံလို့ရတယ်။လူကြီးတွေကနေပြီးတော့သမင်းခူဟေးခတ်လောက်တာတော့မှဒီကောင်မလေးကလေခက်တိတိနေတယ်ဆိုရင်သိကြတယ်ဒီကောင်မလေးကဒီကောင်လေးနဲ့ပတ်သက်ပြီးဘဝကိုထင်ကြောင်းနိုင်မယ်သမီးတရားတော့မဟုတ်ပြီးတော့ကလေးတွေရလာတဲ့အခါမှာလက်မကိုပြတ်နိုင်တဲ့ကောင်မလေးဖြစ်မှာတော့မဟုတ်ဘူး။ဘာဖြစ်လို့လဲရှင်လိုပဲလေမိရနေတဲ့လေအောင်စီစဉ်တာလေသူတို့ရဲ့မိဘစီကဘာမှမရထိုင်လူရှိမှဘာမှလုပ်ပြလို့နေရတော့ဘူး။အော်တချို့ကျတော့တိတတ်တယ်။လာလာနဲ့ပကံကူတယ်ပြတာနဲ့ပကံကူစီပြတာနဲ့အော်သမင်းကူချက်ပြတာနဲ့ခံလို့တယ်ပြောဘာလို့တယ်ပြောပြော။တစ်ခါမို့နှစ်ခါမို့သုံးခါမို့လေးခါမို့ခါပေါင်းများစွာကြုံလာတဲ့အခါမှာသူ့ကိုအကက်ခံရသွားပြီ။ဒါပြောကြည့်လို့ရရတယ်ပြီးတော့သာမေးဆွေးနွေးကြည့်လို့ရတယ်ပြီးတော့တရားကြောက်ဆွေးနွေးကြည့်လို့ရတယ်လူတယောက်ကပေါင်းကြီးမှာတီးဆိုတာတီးရတယ်အဲ့ဒါတိုက်တာနဲ့ဘယ်ဆိုနဲ့ပေါင်းကြည့်အဲ့လိုပေါင်းလို့ရပြီဆိုရင်တီးရပြီဩထင်ရပြီလို့ရပြီတာရေးသဘောတူတယ်အရင်ကတော့သုံးနေသုံးမှုတဲ့အခုကတော့30စက္ကန့်နာနိုစက္ကန့်ကဲ glance ကြည့်လိုက်တာနဲ့တိုက်ပြီမင်းတို့ဆောင်းတာနဲ့ကွဲနေပြီအဲ့လိုမျိုးတွေကိုဩအဲ့ဆိုရင်ကိုကနေပြီးတော့သူတို့ကိုထိမိဖို့ပေါ့နော်
တကယ်လို့ဒီကောင်လေးဒီကောင်မလေးကိုကိုကမကြိုက်ဘူးဆိုရင်ကောင်လေးကောင်မလေးပြောစမ်းမလို့ဘူးကိုရဲ့သားကိုရဲ့သမီးကိုပြောလို့ရတယ်ဒါမဲ့ကောင်လေးရှိကောင်မလေးရှိမှမပြောဘူးသားကိုပဲပြည့်သမီးကိုပြည့် AC ပြတဲ့ကောင်မဒီကွယ်သားရေနေကောင်မလေးကတော့ပုံစံသိမလားဘူးနော်သံသာရေးတွေးနိုင်တဲ့လူပေါင်းတယောက်မဟုတ်တာတော့နေသိမှထင်တယ်ကြည့်ရတာလေအကူသူမလည်းသိပုံမရဘူးလူစိုင်းမလည်းနားလည်းပုံမရဘူးဒါမကောင်းတာနဲ့ပတ်သက်ပြီးတော့လေသူစိုင်းဆိုတာသိပုံမရဘူးပုံစံကရိယာမှလည်းသိပုံမရဘူးတင်းနာမှာအပစာနာဝေဝေစာလူကြီးကိုယူသိမှလည်းမသိပြီးတော့လူအပ်တာတော့ပြင်မှလည်းမသိတင်းနာကိုမသိတဲ့ပုံကိုဒီဟာတံ္ဍရာရေးတွေးတယ်ဆိုဖြစ်နိုင်ဘူးနေ့ကိုချစ်တဲ့ဆိုတာကခန္ဓာချစ်တာလားဘာချစ်တာလဲနေစင်းသားချစ်တော့ပြီးတော့နေယူရမှာတော့ငါယူရမှာမဟုတ်ဘူးနေယူတဲ့နေ့ငါညာဆင်းရမှာငါတောင်းတော့ရင်းဒီထုတ်ပြရမှာပဲတကယ်တော့ကိုယ့်အိမ်ဘောကဆင်းခိုင်းနေမှာလဲဆင်းခိုင်းမှာပေါ့နော်ဒါပေမဲ့ချောင်းနှံ့မှုတော့ရှိရတယ်နေတဲ့ဘောတော့အကျက်ယူလို့ရတယ်ဒါပေမဲ့ကြည်လိုက်တန်တရာရေးပြုကြည့်တဲ့အခါမှာနေအဖက်မလုပ်တဲ့ကိစ္စမျိုးဆိုရင်နေလုံးမှာဘုံဆောင်ငါသိပြီးသားပေါ့ပြီးတော့အသက်ပညာတဲ့ဘက်တွေတော့ဘဝကိုကိုယ်ကိုယ်တိုင်ထိကျုံနေတဲ့အဆိုင်မရှိဘူးနေစင်းသားတော့အဖေတို့လည်းဘာမှဆိုင်ဘူးဘာဖြစ်ပြီပြောမိဘမကြိုက်ဘူးဆိုမှတော့သာသမီကမိဘရဲ့အရေးအဝါနေတဲ့အပြင်မိဘလူစီကအတွေးအကောအသိပညာရထားရင်မိဘမကြိုက်တဲ့အလုပ်ကိုလုပ်ဖို့မလုပ်ဘူးအဲ့ဒါကောင်းလေးပဲပြောကောင်းလေးပဲညင်းလို့ရပါတယ်ငါမိဘကသဘောမတူတယ်အော်သဘောမတူတယ်ဆိုမိဘကသဘောမတူဆိုတော့ကိုယ့်အပြည့်အမြင်ကိုမဖြစ်နိုင်တော့ဘူးကိုယ့်သဘောမတူရင်ပါတော့ရင်မှာမိဘတော်မတွေ့ကိုအပားနဲ့ရည်ရည်များဒါမှမဟုတ်ပြောလိုက်မယ်ကိုပြေဖို့မိဘပြောပြတယ်ပြောပါလိမ့်မယ်ကိုပြေဖို့ကြည့်တယ်မပြည့်တဲ့စဉ်းစားပေါ့မိဘကယူမှထင်ရမယ်ကိစ္စလောရတာလေကျန်တာဘာမှလုပ်စရာမလိုဘူးသူပြောတာထင်ရတာပြောတာရည်စားရှာပေးပါလို့ပြောတာမဟုတ်ဘူးယောက်ျားရှာပေးပါပြောတာမဟုတ်ဘူးမိမဆောင်ပေးဖို့ပြောတာသာသမီသဘောတူတယ်မိမဆောင်ပေးဖို့ပြောတာအဲ့ဒါထင်ရတာလိုရနားလည်တယ်မသိဒီသာရှာပေးခြင်းသမောကောင်းလေးရှာပေးခြင်းကောင်းမလေးရှာပေးခြင်းသူတို့ကိုယ်တို့အင်ဂျင်နဲ့အောင်းနေတယ်ဒီလိုမျိုးကိုပြောတာဘုရားဝါဒရှင်းသွားမမင်းနဲ့အဲကိုကိုယ်လည်းပြန်ပြီးကြည့်တယ်အာကုတ္တကုတ္တတိလာတဲ့ပုဂ္ဂိုလ်တရားကိုပေါင်းမဲ့လူတော်ကိုရွေးလာတယ်အခုချိန်မှာရှိတယ်ဘီရမတင်တာတက်တဲ့အတွက်ဒီလိုပေါ့တော့တိလာပြီတိလာတဲ့အခါမှာဘယ်တငယ်ချင်းဘလို့ဆင့်ရှိတယ်ဆိုတာကိုတိလာတဲ့အတွက်ဩအရင်ကဆိုရင်ကိုပေါ်မိမဲ့စိတ်ကပေါင်းနေတယ်အခုကျတော့ကိုပေါင်းမိမဲ့စိတ်ကပေါင်းမမေးခွာနေတယ်ဒီလိုနဲ့ကြာကြာနေလို့မဖြစ်ဘူးဘာဖြစ်အခုတော့ဝင်လာရင်တံ္ဍရာကြီးတွေ့ရင်ရှင်လေးစရာပဲဒီဩဒါမျိုးတွေ့လာကိုတွေ့စလို့သူလည်းတွေ့မှာပေါ့ဒါမိဘတွေလုံးဝမလုံးသာသမီတွေ stress ဖြစ်တာ depression ဝင်တာတွေကိုကိုကိုကျင်းနေမှုမရှိတာတွေကတခြားကြောင့်ပေါ့ဘူးမိဘတွေမကောင်းလို့အားတော်လာတယ်ပြောတာတော့နောက်အဲ့လိုမပြောလို့နားမလည်ဘူးဘလို့ကိုတို့လေးကလေးမွေးထားတဲ့အမေကလေးကျွေးတဲ့အပင်းဆိုတဲ့ဂုံတစ်ခုနဲ့လေတိတ်ကုန်ကြတယ်။ဟုတ်ပြီဂုံကဆိုရင်ယူဆက်ကုန်ရှိလားမကြည့်ပါ။ကောင်းကုန်ရှိရင်ယူပေါ့။အခုတော့တော်ကုန်ရှိတာလေ။ကောင်းကုန်မရှိဘူးဆိုရင်ဘာသွားယူအောင်မှာတော့တော်တော်ခက်ပါလေ။သန္ဓရာကြီးလည်းမတွေး၊ဘွားကြီးလည်းမတွေးတဲ့မိဘတွေဆိုရင်သာသမီနဲ့သန္ဓရာကြီးလည်းတွေးမှာမဟုတ်ဘူး။ပြီးတော့ဘွားကြီးလည်းတွေးမှာမဟုတ်ဘူး။တချို့မိဘတွေဆိုရင်ဘလောက်များရဲ့ဖြစ်လဲဆိုရင်အမေကဖဲ့ရိုက်လောင်စားသဘောကြတလုံးလုံးတော့သူပဲအဖေကအရက်တော့ဒီလူလူမျိုးသားအဖေတော်ကနေအမေတော်ကဝန်နေစရာသိကောင်းတာပဲဒါကြောင့်တန်ခရာရှီအိုမဲ့တယ်ပေါ့နော်ဒီပုံမျိုးမတွေ့ဘူးတည့်ရည်ကြီးတယ်အဖေတို့တွေ့ခဲ့တာလည်းပြောခဲ့ပြီလေဒါနဲ့လုံးတော့မှာရွေးချယ်မှုကမရှိပဲနဲ့တွေ့ခဲ့ရဖိတ်ပြီးတော့လုပ်လိုက်တယ်တတတိလားစာကပညာဆိုတဲ့အချက်လေးချက်မတူတဲ့တွေ့တတမတူတော့မှာဖြစ်တယ်ယုံကြည်မှုမတူအဲ့ဒါဘာသာချနိုင်ရမှာအဘိကောမတို့လေတိလာမတို့ကိုကြည့်တယ်ရမတို့တဲ့ပဲစစ်စင်းရတယ်ကိုကအရင်မကြိုက်ဘူးသူအရင်ကြိုက်တယ်ကိုယ်မွေးကိုကကောင်းတာလေဘဝရှင်းနိုင်တယ်သူကမကောင်းတဲ့ဘဝရှင်းနိုင်တယ်ဘလောက်များ conflict ဖြစ်တယ်စာကမတို့တော့ကိုကတွေးခြင်းမွေးခြင်းပြီးခြင်းကန်းခြင်းတယ်သူကတော့ကက်စီကုတ်တယ်လေပညာမတို့တဲ့အတွက်ကိုကမမှန်ကန်ငန်းတွေးခေါ်တတ်ပြီမသူကတမွေးကြီးပဲတွေးတယ်သူကသာကြည့်ဘလောက်များဉာဏ်များတယ်လို့အဲ့ဒါဒါနာကုသလုပ်တဲ့အချိန်မှလေတဒါဒ
ီလာစာရပညာလေးချက်တူဖို့လိုတယ်လို့ပြောခဲ့ပို့တယ်အခုကြုံပြီလေအော်အခုခုနပြောခဲ့တာကဗုဒ္ဓပြောတဲ့နိလန်ပေါ့နော်အခုလောကီထုံးစံနဲ့ပြောပြတယ်လောကီပေါ့နော်မိဘတွေ့ရလို့ဖြစ်လာတဲ့အခါမှာအောက်ထွက်တဲ့နိစနစ်ဟုတ်ပြီနော်အောက်ထွက်တဲ့နိစနစ်ကြည့်အောင်ဒီအာနာနဲ့အောက်ထွက်တယ်အဲ့ဟုတ်ပြီအာနာကိုအောက်ထွက်တဲ့အခါမှာဆွင့်ချွင့်နေရှိတယ်ပညာပါမယ်အာနာကိုမူတည်ပြီးပညာမပိုင်အတ္တကြီးတယ်အတ္တကြီးတဲ့မိဘတွေကဘယ်သူ့ကိုမှတက်မတော့သူတို့ရဲ့ပြောရှင်မှုသူတို့ရဲ့လူချင်းမှုကိုချက်ရတယ်ဆိုပါဆိုဘုံရှိဖို့အတွက်ဘာမှမဆိုတော့သူ့ရဲ့ပိစားရမယ်ပညာတတ်ရမယ်ဥစ္စာရောက်ရှာရမယ်အဲ့လိုလုပ်တယ်ဒါကြောင့်မို့ that orthopedic with education ကိုလည်းပညာနဲ့အာနာတော့ရမယ်ဘာဖြစ်လို့လဲငယ်ရွယ်တဲ့ကလေးတွေဟာလေဆုံးမပြီးတဲ့အခါမှာနားမလည်ဘူးရေစမ်းကြည့်ပါလားဘယ်နည်းနည်းနဲ့ဘယ်နည်းနည်းကြည့်အနည်းသားနေတော့အတော့နေကြည့်အကောင်ဆိုကြောင့်ကျုပ်ကောင်းသားမလဲဘူးအဲ့ဆိုတော့ကြည့်ငါးနှစ်မှကြောင်းထားမယ်ဆိုရင်73နှစ်ခုနှစ်တန်းရှိသွားပြီလားခုနှစ်တန်းကြည့်အကောင်ဆိုကြောင့်ကျုပ်မသိဘူးအဲ့လိုအကောင်ဆိုကြောင့်ကျုပ်မသိတဲ့ပုံပုံတရားကိုရှင်းပြနေတဲ့ခါကျနားမလည်ဘူးနားမလည်ပါတော့အာနာအမိတ်နဲ့သွားတယ်ဒါပေမဲ့အာနာသုံးတာပညာတတ်မှ abuse မဖြစ်တာပညာမတတ်ရင်အာနာသုံးရင် abuse အနိုင်ကျင့်ရောက်တယ်နှိမ့်စိတ်စိတ်ညှပ်ရရောက်တယ်ဒါမျိုးကိုပညာပါမှာပါပဲ display စိတ်ကံပြရရောက်တယ်အဲ့တော့နားလည်ဖို့လိုတယ်ဟုတ်ပြီဒီနေ့ကလည်း73နှစ်တွင်းမှာသူဒီဘောရှင်တဲ့ကမိဘရဲ့အရေးအောက်ကလွယ်ပြီးသူမထွက်ရသေးဘူးပြီးတော့သူ့ကိုလည်းပဲတဝန်းကျင်ကအရွယ်မရောက်သေးတဲ့အတွက်လက်ခံမလို့မရှိသေးဘူးအဲ့ဒီလိုမျိုးချင်းနေရှိတဲ့အတွက်အာနာသုံးတာသူဒီမိဘကိုပြန်ပြီးထွက်ပြစ်ဖို့မဖြစ်နိုင်ဘူးအဲ့ကြောင့်ဆိုရင် you have to do it မင်းလောရမယ် you should do it ဆိုတာမလာဘူးyou have to do it မင်းတော့မယ်အဲ့ဆိုတော့သူကြွကြွနဲ့တော့ရတာပဲဒါပေမဲ့လောက်သိမ့်တာပဲလောက်ခိုင်းပါကိုဖြစ်ချင်တာကိုလောက်ခိုင်းပါနဲ့အတတ်သိစေဆိုစကားကိုပြောတဲ့နေရာမှာသူတို့တွေသိတော်မဲ့အတတ်ပညာကိုသင်ပေးရတယ်ပြီးတော့ဘဝရှင်တဲ့မှုမှာသူတို့နဲ့သိတော်မဲ့အတွေ့အခေါ်အလုပ်အကိုင်းအပြောအဆိုအနေထံကိုသင်ပေးရတယ်ကိုပေါ်လာတော့တင်လို့မရဘူးကိုကလူကြီးလေအသိရှိတယ်လေသူကလူငယ်လေအသိမဲ့တယ်လေလူကြီးအသိရှိတဲ့လူကလူငယ်အသိမဲ့တဲ့လူနဲ့တန်းသွားညှိမယ်ဆိုရင် तू ကမြင်လာမှာမဟုတ်ကိုကနေသွားတာဒါကြောင့်ကိုကဒီလိုစကားတကူပြောတာပဲဖြစ်ဖြစ်ဆုံးမမလို့ကိုပေးတာပဲဖြစ်ဖြစ်မြင်နေကြည့်ရတယ် who is your audience ကိုစကားနောက်ထပ်မကူဘူးဘယ်လိုပုံမျိုးလဲပညာတတ်လားပညာမဲ့လားဥစ္စာရှိလားဥစ္စာမဲ့လားယာတုရှိလားယာတုမဲ့လားပြောမှန်းကြည့်တာလားမှန်းမကြည့်တာဒီတော့တော့သိဖို့လိုတယ်လေပညာမတတ်တဲ့လူတွေကပညာတတ်ကြောက်လို့ပြောလို့မရဘူးအခုဘလူငယ်လေပညာနဲ့မတတ်သေးဘူးအသိနဲ့မရှိသေးဘူးအရွယ်နဲ့ငယ်တဲ့အတွက်အတွေ့အကြုံနဲ့ဘာမှမရှိတဲ့အတွက်ဘာတော့မှအာနာနဲ့ဩဒါဆိုရင်လုံးဆက်လို့ပဲသာသနာ့ကျက်မိဂိတနာဆိုကြလားသာသနာ့ကျက်ဩသာသနာ့ကျက်လို့ပြောတာဒီကိုအာနာမလျှော့ရဘူးတချို့မိမတွေကတနာပါတယ်လုံးပေးလိုက်ပါပြက်ပြီအဲ့တော့ကြည့်ရတာပြည့်လောဘဥစားရမောဗျာကလေးတွေဥစားတယ်ဥစားရမောဘာနဲ့လဲလောဘကိုဥစားတဲ့ကံမှာဒေါသနဲ့ဥစားပြတယ်ဟုတ်ပြတယ်ပြီးတော့စိတ်ဆိုစိတ်ကောင်းပြတယ်ဟုတ်လို့ဖြစ်ဘခေါ်ခြင်းတို့လိုစိတ်ဆိုးလို့စိတ်ကောင်းလို့လာလို့နဲ့သူကြည့်တဲ့ဒီမဲ့ကိုစားတာမဟုတ်ကိုကြည့်တဲ့ဒီမဲ့သူစားတာစိတ်ကောင်းတဲ့ဝန်ဆောင်လားမချိုးနဲ့ကြည့်ခက်လာတာမိဘတွေကသူတို့လူချင်းတဲ့ဟာကိုစားတဲ့ကောင်မှာကိုမပင့်သူစိတ်ဆိုးတယ်အဲ့လိုဘာဖြစ်လဲအမေပဲဖြစ်ဖြစ်အဖေပဲဖြစ်ဖြစ်လည်းရောတယ်ပြီးလိုက်ပါကွာသူတည်သွားပြီငိုပြရင်ရတယ်သူတည်တယ်ဘယ်ပြောမှဆို
ကလေးတွေတီးတယ်ကနေတော့ထားလိုက်နည်းနည်းသုံးနည်းလေးနည်းဆိုတီးပြီပစ္စည်းလိုချင်တယ်အမေလိုချင်တယ်အာမမငိုပြတယ်သူကိုယ်ကလည်းပေါင်းကျင်ရပြပြောမှလည်းကြောက်တယ်လေပြီးတော့သူ့လည်းကိုယ်ချစ်တယ်ဟောအဲ့ဒါလည်းဝယ်ပေးတယ်သူကသိသွားတယ်ပစ္စည်းတစ်ခုလိုချင်ဘာလို့မလဲငိုပြရတယ်ဒါသူ့လေပြီးတော့လာပါလိမ့်မယ်ဆယ်နှစ်ကနေတော့ဆက်တော့နေတယ်ငိုပြတော့အဲ့ဒီကဘုရားမယုံမို့တော့ဘာလဲစိတ်ဆုပ်ပြန်စိတ်ကုတ်ပြန်အမေမခေါ်ခြင်းလို့အဖေမခေါ်ခြင်းလို့ကံလာကြအိမ်ပေါ်ကကိုမွေးထားတာပါဘို့အဲ့တော့မဟုတ်ဘူးသွားချော်တယ်ပြုတ်ပြီးသားမင်းပါလို့ပါလို့ပါလို့မလို့ရင်ဘာပါပါလို့လားမအားလားဒါမဲ့လုပ်တဲ့သင်ပြတဲ့အရာတစ်ခုဒီကိုပြမဖြစ်စေရဘူးပညာပါတာမဟုတ်သူ့တက်ဖြစ်ရတယ်ဘောရှိတွေ့တဲ့ကံပါသူ့ပြမတွေ့ရင်အမလူရဲ့ကိုယ်တော်ဘက်ကိုတွေ့ရတယ်အော်အသက်ကြီးလာငါကြည့်ဖို့မထင်တဲ့အသက်ကြီးအသက်မကြီးခင်ကိုသိရင်ဘယ်လိုလုပ်လဲအဲ့ဒါကြောင့်ပညာပါမယ်လို့ပြောတာဒါမဲ့အာနာကောမဲ့ပုဂ္ဂိုလ်ကပညာပါတဲ့အတွက်မလျှော့ပြရလျှော့မပြရဘူးခွေးခေးစွကျင်လိုက်စော့ဘယ်နဲ့စော့ကျင်အာကျွန်တော်တနားစော့ကျင်တယ်တနားအကြည့်ပဲပြောပြီးသားတနားအကြည့်ပဲဟုတ်ပြီစောက်ကျက်တနားအကြည့်ကျက်အပေးနေသွားမှာအခုမဟုတ်ဘူးတရားမှလည်းကလေးရဲ့ကလေးပဲကလေးပဲကလေးပဲအဲ့ကလေးရလေဂျာမန်သိရင်ဆိုးလာတာဗျာအဲ့တားတွေတမိတွေဆိုးလာတာဘယ်သူကြောင့်မှမဟုတ်ဘူးဒီပါဖြစ်ကြလောဘကြီးတဲ့တားတမိကိုလည်းပဲအာနာနဲ့မချစ်အောင်ပေါ်ထင်းကိုလုပ်တယ်ဆက်ဆက်ဆက်ဖြစ်ဖြစ်အောင်ပေါ့သူဆိုတာတမိကမိဘတွေကိုယ်တိုင်ကလောဘအောင်ထက်ပေးတယ်အဘောမအောင်မြောင်ဘလူဖြစ်မှဘလူပြင်းမှဘလူပြင်းမှဘလူပြင်းမှတောင်းတော့လေသူတို့ကိုယ်သူကျင်းနေမှုများတော့ဘူးအဲ့ဒါအာနာတော့နာမနဲ့ပညာမပါအောင်တဲ့တွေ့သူတို့ကိုယ်သူ control မလုပ်နိုင်တော့ပညာပါမှမကွန်ထရိုးလုပ်နေတာအဲ့ဒါကြောင့်အသိပညာအတတ်ပညာအာနဲ့တဲ့ပုံပေါ်တွေကိုအာနာနဲ့အုပ်ချုပ်ရမယ်အဲ့အာနာသမားဒီဘာတော့ပညာတော့မှာဒါလည်း autocratic with education ဟုတ်ပြီနော်ဒါပေမဲ့ဦးဇင်းတို့အုပ်ချုပ်သွားတဲ့ပုံစံတွေကပညာမပါတဲ့အုပ်ချုပ်မှုမျိုးတွေဆိုရင်မိဘကိုတာမီမုံသူတို့ရဲ့စန္ဒသူတို့ရဲ့ပျော်ရွှင်မှုသူတို့ရဲ့ကျေနပ်မှုတွေပဲလောက်ရတယ်သူများရဲ့လိုအပ်မှုထက်ဖို့မတွေ့ဘူးအဲ့ဒါဘာဖြစ်လဲမုံသွားတာပဲအဲ့ဒါမို့ဒါကလေဒီနောက်ဆုံးမှမဟုတ်ဘူးနော်ရက်ကွက်မှာပဲဖြစ်ဖြစ်မြို့နယ်မှာပဲဖြစ်ဖြစ်နိုင်ငံမှာပဲအုပ်ချုပ်တာဒီပုံစံတူတူပဲပညာမတတ်တဲ့ပြည်သူတွေအုပ်ချုပ်တဲ့အခါမှာအမလေးလိုတာကိုပူဆာမိုးပြရီးပြလာလို့ကုလေတော့ပေးတယ်မှာပေးလိုလိုက်မှန်းသိရင်သူကဒါမရဘူးတော့ပါတော့ဒါလူလည်းကြာအခုကြည့်တဲ့ငါလည်းသတ်တော့နေအခုလည်းပေါင်းပြီးဆို5ပြန်ပေါ့။အော်ရှစ်တန်ကိုရန်ဆယ်လန်ရောက်လာပုံစံတစ်မျိုးတောင်းလာလေဗျာ။မတွေ့တော့ဘူး။ရှစ်တန်ကိုရန်ဆယ်လန်ရောက်ပြီ။ဘုမောတက်ကတော့တက်ပြီ။တက်ကတော့ပြီးတဲ့ချီဟာသူတို့ဘဝကိုသူတို့ကြောက်ကတော့မရသေးဘူး။မိဘအောက်မှာဖြစ်သေးတယ်။အဲ့ဒါရင်စနေကနေပြီးတော့20ဘုမောအဆက်မှာပဲထားပါဆိုဝေရတဲ့ချိန်ပေါ့အဲ့ဒီချိန်ကပုံစံမျိုးနဲ့အောက်ချောရတယ်ဘာလဲဆိုတော့နှစ်မြောက်ဝင်ပြီအဲ့ဒီမြောက်ဝင်နဲ့အောက်ချောရတယ်ဒါဝင်ကြတော့ဦးဇင်းတို့အင်္ဂလိပ်သုံးတာဒီမိုကရက်တစ်လို့ပြောတော့တယ် 50-50 မြောက်ဝင်တယ်ဘင်း50 50မင်းခွင်းလို့ကျင်တာငါတော့ခွင်းပြင်ပြီဆလင်းနဲ့ဆိုရင်ရှစ်တန်စာရည်ဆိုရင်ကိုတန်စကြောင်းလေးဆိုရင်ဆယ်တန်စိတ်ကပြစားပြီအော်တက္ကသိုလ်ရောက်တော့မယ်မကြတော့ဘူးအဲ့ဒါအပေါင်းသင်းမဲ့လာပြီအပြည့်ကော်ရပြောင်းလာပြီဒီနေ့ပြောဆိုရင်အမြဲတမ်းတွေးနေတဲ့မိဘကိုကောင်းတဲ့မှာထက်မဲ့စားခဏတွေးလာတဲ့သူ့ကိုကောင်းတဲ့ထက်နေတယ်ဒါအသင်ဆက်နေတယ်ဘုရားစိတ်ကလည်းလည်းလေးကစားလာပြီလေအဲ့ဆိုတော့အဲ့ဒီစိတ်ကစားတဲ့အကျွဲသူ့မအပြောပါလေးနည်းနည်းမဲ့လာတဲ့အကျွဲမှာအနာတော့တော့မရဘူးသတိနည်းဆိုတာသူကခန်းစားလို့ရပါတယ်တပိဆိုင်ပါလေသဝထုတွေအရပုံမှန်လည်းရှိတာပဲကြည့်ပါလားစသုံးနည်းဟိုသာလူရမသွေးပေမဲ့ဆယ်လေးကိုလူရသွေးနေပြီအဲ့ဆိုသူသိတယ်လေဘာဖြစ်လို့လဲပန်းဝန်းကျင်မှာသွားရင်လာရင်လည်းလေသူပေါင်းတဲ့ငွေချင်းတွေမှာအခုလိုမျိုးတပိဆိုင်မှာသဝထုတွေမျိုးတွေ့ရင်မိဘကြီးကအာနာနဲ့တအားထုတ်တော့ကသူမခံနိုင်ဘူးဆိုရင်ဘာဖြစ်လဲသဘောထူးခြင်းစေပေါ်လာတယ်မိဘနာထွက်မှာပြီးပြီးအဲ့ဒီပြလာတယ်မ
မိဘကထွက်တော့မယ်ဆိုတဲ့အတွေ့ကိုတွေးလာနေတဲ့အချိန်မှာမိဘကအာနာလုံးရတော့ဘာလို့ပဲပြညာနဲ့အာနာကိုတော့မယ်လို့ပြောပြောတော့မယ်ရှိတော့သူဒီအတက်အသက်ရွယ်ရလာတဲ့လူငယ်တယောက်ဖြစ်တော့မှာသူကဆိုတိတိတော့မဟုတ်တော့ဘူးချိလေးချကိုရတော့မှာဟုတ်ပြီနော်အဲ့ဆိုဘောကမြောက်ပြီဒါကြတော့ဒူပလစ်ဒါကြောင့်မို့သူက50 50မှားစေဒီရက်ကအပြောင်းမဲ့တဲ့ကျွဲအထူးအဖြစ်ကိုဒန်7လောက်ပြည်ဆိုတကယ်ချင်းနေတာဟုတ်လားဒီနာသွားကြည့်တယ်ပြီးတော့တက်ကူရောက်ပြည်ဆိုရင်ဒီ vacation ဆိုတာရှိတာပဲသူကအကြောင်းလေးမှသွားမယ် it's a discussion ဆိုရှိမှသွားမှာပဲအဲ့ဒီချိန်မှာအာနာနဲ့ဘယ်မသွားအောင်ညံပေါ့မလို့နဲ့မရအောင်မသွားရပြောလေးလေးသွားကြည့်နေတယ်အဲ့ဆိုမှဖြစ်တယ်သွားလို့ရတယ်သွားပါမသွားနိုင်ပေါ့ပေါ့ဒါပေမဲ့မိဘတွေကဒီအဲ့ဒီမျိုးအထုတ်တဲ့ခါမှာဘယ်တော့မှလောလောဆယ်ပဲကိုယ့်ရဲ့ basic အောက်ကထွက်ပြီးတော့အထုတ်ပါလေအမြဲတမ်းအနားမှာရှိတဲ့ပုံစံနဲ့အထုတ်ပါလေတခြားမကြည့်တဲ့ကြက်ကိုကြည့်ကျမကြီးကသူ့ရဲ့သားလေးတွေဝါရှင်တန်တဲ့ခါမှာသူ့ကိုယ်သူရုံးကန်နေဆိုမရှိသေးတဲ့၍အမြဲတမ်းသူ့နားမှာတားတယ်တက်တဲ့အစားဖြစ်လာတဲ့ချက်ချင်းရောက်တယ်ပြစ်တာလည်းချက်ချင်းရောက်တယ်ဒါကြောင့်ဥစ္စာတို့တစ်ခါကြရင်သိစံပြတဲ့ကြက်ကိုလည်းအတူယူတဲ့ဟောဒီနေ့ပဲသောမထာဘူသူတငယ်ချင်းတွေနဲ့ဘလို့ပြောပြောဘလို့ပဲနေနေရတယ်ချူရှင်ဆိုလဲပဲကိုတက်နိုင်လို့ဆိုအိမ်မှာပဲပေါ်လိုက်ပေါ့စာကျတဲ့အိမ်မှာကျလိုက်ပေါ့ဘာဖြစ်လဲလက်ပဲကျွေးကျွေးမုတ်ကျွေးကျွေးကိုအိမ်မှာကျွေးမှာဖြစ်တယ်ကက်စီအဲ့လိုလိုမတိုင်းနဲ့လေသတရားပစ္စည်းမှနဲ့အိမ်မှာရှိတဲ့ပတ်စံပုံတော့မှာဘယ်လဲမှာလဲအိမ်မှာစာကျတဲ့အော်သူတငယ်ချင်းတွေဘယ်နှယောက်ရှိတယ်ကိုသိအောင်တော့အဲ့လိုမှမသိရင်မိဘတို့မခေါ်အဘိဓါသူ့ကိုဖြစ်စီသွားမှာကမသိတဲ့ပတ်ဝန်းကျင်မဟုတ်ဘူး။သူ့နဲ့ရင်းနှီးတဲ့ပတ်ဝန်းကျင်ဟာသူ့ဖြစ်စီသွားမှာ။ဒါကြောင့်မို့ဒီကလေးကိုဒီကောင်ကိုငါအိမ်ခေါ်လာတယ်ဘယ်တော့မှပြောနေခေါ်လာဖို့ပဲ။သူတို့အကျင့်ကိုကိုကလေးလာတာ။အဲ့ဒါမှဘယ်သူရတာဘယ်သူရတာဘယ်သူရတာလိုက်ရတာ source ရှိတယ်လွယ်တာပေါ့။အဲ့ဒါသူကနေပြောနေတယ်။အမေအဖေကျွန်တော်ကဒီတငယ်ချင်းတွေနဲ့ပြန်သွားခြင်းတယ်သို့မဟုတ်ရွှေ့ရှင်သွားခြင်းခြင်းတယ်ဆိုအခုစနေတနင်္ဂနွေစတော့ရွှေ့ချင်ကြည့်လို့ရတယ်မကျင်တဲ့ပြောလို့မရဘူးမကျင်တဲ့ပြောရင်ဘေးကနေပြောလာနိုင်မယ်နားတွေကကြောင်သွားပြီအတွေ့အကြုံတွေပြောတယ်နားကကြောင်နေငါတို့အမေကလေငါတို့သွားခွင့်ပေးတယ်နေ့မြတ်အားချုပ်ချက်လာမယ်ပြောရင်မခံချင်ဘူးမာနခံရှိတယ်အဲ့တော့မပြစ်လာလေမိဘကိုဂလန်ကစားလုပ်ခြင်းစေပေါက်လာတယ်အဲ့ဒါဘေးကသွေးထွန်းလာပြီအဲ့သွေးထွန်းတဲ့စကားလည်းနားလေလာပြီဒီရအဲ့တော့ဒီမဖြစ်သေးဘူးအဲ့လက်ပြောင်းကအ၈တက်၉တက်ဆက်တက်တအားပြောင်းတယ်အထူးအပြည့်ဆက်တက်တော့တော့ပြောင်းတယ်အခုကတော့၈တက်တယ်ဥစဉ်ပြောတော့မလို့ဆက်လေးအဲ့လိုဘေးပြောတဲ့ဇာကကိုနားရောက်လာတဲ့အရွယ်မှာဘေးပတ်ဝန်းကျင်ပေါ်ပြူဆက်ရခေါ်ပြီးအစားစားချက်ပေါ့ပြီးသူသွားကြတယ်ဆိုရင်ပေါက်ခတ်မယ်ဒါပေမဲ့ဘယ်သူနဲ့သွားမှာလဲရတယ်သွားလို့ရတယ်ဘယ်ချိန်ပြန်မှာလဲဆိုတော့ညနေ9:00နဲ့ပြန်တယ်။ညနေ9:00ကျတယ်ကွာ it's deal ။ဒါဂရိလာခဲ့9:00ထိုးကြောက်လာခဲ့။ဟုတ်ပြီသူသွားတယ်။သွားတဲ့ကမှာကလေးတွေရထုံးစံပေါ်တော့ကိုယ်တိုင်းလည်းလင်ခဲ့ဖို့မှာပါ။သူသွားခြင်းတဲ့နေရာနဲ့သူလုပ်ခြင်းတဲ့အရာ match ဖြစ်ပြန်ဖြစ်ခြင်းမှာဖြစ်ပြန်။ဒါမဲ့ရောက်ဆိုတော့သူလိမ့်ပါပဲ။အဲ့ဆိုရင်သူတငယ်ချင်းကိုကိုကသိပြီးသားအခုခင်မိနေတာပဲဖုံးရှိတယ်လေခုနကပဲယူတာပုတ်ပြီးသွားပြီတနေ့တနေ့တော့ကြာသွားပြီသွားတာအဲ့ဒီကျမဖုံးကောက်စပြီလားနေပြီးတာပါဒါပေမဲ့သူ့ကိုတိုက်ရိုက်မဆက်နဲ့ကလေးတွေတာပါတယ်ဗျသူ့ကိုချက်ကင်လိုက်တယ်လို့သိရင်မိဘကမယုံတော့ငါ့ကိုပင်းတာပေးတာအောက်ဆောင်ကြည့်နေတယ်ဆောင်ကြည့်ခံတဲ့လူတယောက်ရဲ့ဘဝမှာလုံခြုံမှုရှိဘူးလုံခြုံမှုရှိရင်ဘယ်သူမှမယုံဘူးဘယ်လိုဘဝရဲ့စောင့်ကြည့်ကံတွေဘူးလဲ။ဒါကြောင့်အဲ့ဒီလိုစောင့်ကြည့်တဲ့ပုံကိုတော့မမယုံ။ဘာဖြစ်လို့ကိုယ့်သူမယုံလို့ကိုယ့်လည်းသူမယုံတာလေ။ဒါကြောင့်စောင့်ကြည့်တာဘယ်တော့မှမလုပ်နဲ့။အောင်ဆက်လိုက်။ဟောတဲ့ပုံမရဘူးပေါ့။သူတင်နေရောပတ်ဆက်။ဘာဖြစ်လို့လဲ။တကယ်တော့ချက်ကလေးတာပဲလေ။တကယ်သွားသလားပေါ့။အသူတင်နေချင်းဆက်လိုက်တော့ကဲမသားလေးကိုပုံပြလိုက်ပါဦး။ဟာပုံဆက်လို့လည်းမရပါလား။မတော့လေ။ဘရောမောင်အဲ့ဒီမှာတော့မဟုတ်ပြဘူးအိမ်ပြင်မှာရှိတဲ့ချိန်တော့မဟုတ်လို့ရတော့အိမ်ပြန်လာဟုတ်
အိမ်မှာအတွေးထက်ရောက်တဲ့ချိန်ငေါက်တာရိုက်တာမှပြဿနာမတက်ဘူး။ဟုတ်ပြီ။မငေါက်ဘူး။ဘာကြီး။အခုသွားတာဘယ်သူနဲ့သွားလို့မမေးနဲ့နော်။ခွင့်ရင်ပြရတယ်။ဘာကြီးအခုတနေ့ချင်းဘယ်နှယောက်တော့။အာအမေငါရောက်။တကယ်တော့ကိုယ်တီးချင်တာလေ။ဒါပေမဲ့တီးချင်ဆိုပေမဲ့ပေးချင်တဲ့ပုံစံနဲ့လောက်ပါ။အော်ဟုတ်လား။တော့မပြစမ်း။ကျွန်တော်ပါရလား။အဲ့တငယ်ချင်းတွေကိုဒီနေ့ကျွေးလိုက်တယ်။တကယ်မပါဘူး။ကိုပေးတာကိုပေးတာပေါ့အမေကပေးမှမပေးလိုက်တာဒါပေမဲ့အဲ့ချိန်ကအပြည့်မပေးနဲ့နောက်မှဖြည့်ပေးလို့ရတယ်အော်အဲ့ဆိုရင်အဲ့ဒီတနေ့စာကိုပါရှိမပြောလိုက်အော်အမေကသားမပေးတာမပါဘူးအဲ့တငယ်ချင်းတွေပြောတငယ်ချင်းစီကယူထားလိုက်ပြန်ရောက်အမေပေးမယ်အဲ့ဆိုစစ်ဖြစ်သွားပြီသူဘယ်သူနဲ့သွားလဲဆိုတာပိတ်ဆံအဲ့လိုကိုခံရမှာပေါ့ဒါပေမဲ့ငါလည်းပြောတော့ပြန်အပြင်မဲ့ငါးနိုင်ရင်မထိုးမခြင်းဖောက်ခဏခဏမဆက်နဲ့သူ့စိတ်မချဘူးထင်ရင်ထပ်မတော့သိကြတဲ့ချက်လို့တာတောင်းလို့ရတယ်။ဟုတ်ပြီကလေးကနေပရမတ်ခါသွားနေပြီ။ဘုန်းကြီးပူယူရတယ်။ဘုန်းကြီးပူယူမယ်၆နိုင်မှပြန်ပြူလို့ခုနကပြန်ပြန်မယ်။အားငါလည်းအိမ်ကိုပြန်လာတော့ကြတာလည်းနည်းနည်းလေးလို့ဆိုတကယ်ချင်းအားနိုင်နေဒီကောင်းနေလိမ့်မယ်။ဒီပစိဘာပြောလဲ။အဲ့ဒီနေ့မှာမိဘလူတွေတမင်ခါခံအောင်ပြင်တာတော်လည်းညနေပိုင်းပြောထားတယ်လာမယ်ခုနကလေးခုနကဝယ်မမောတယ်တော့မရတော့ဘူးအဲ့ချိန်မတော်တော့ရင် stress or depression ဒါ feel so set ပြီးတော့လည်းရတဲ့ပတ်သက်ပြီးအပြစ်သွားမပြောနဲ့အဲ့ဒီအပြစ်ကိုဟုံးပြီးတော့လေအဖြစ်ဖြစ်ကိုပြပြလို့ရတယ်ဟုတ်ပြီသူပြန်လာမှာခုနကလေးအဲ့ဒီနေမှာအမေလည်းတင်းမစားလည်းအဖေလည်းတင်းမစားလည်းဥပုပ်ဆောင်ရတာဟုတ်ပြီတော်နေပြန်အပြန်လာမှာပေါ့ဒါပေမဲ့သားပြန်လာရင်ဘယ်သူသွားတွေ့ရမှာလဲအမေသွားတွေ့သားနဲ့အမေက match ဖြစ်တယ်သမီးပြန်လာရင်အဖေသွားတွေ့ဟုတ်ပြီသားပြန်လာတယ်အမေသွားတွေ့ဟာသားတော့ပြန်လာရင်လားဟုတ်တယ်အမေရဲ့တကယ်ချင်းနေတာဆွတ်ထားလို့ဆွတ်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 ထားလို့ပြောရင်လက်ခံလိုက်ဟာလားသားရင်တော့ကြားလိုက်တာနောက်နိုင်ပြန်အဖေတို့၆နိုင်ပြီမိသားဆိုစဉ်းစားရတယ်ဒီဘယ်ဖန်ထားရတယ်ဒါပေမဲ့သူအပြင်သွားတဲ့နေမှာကောက်ကောင်ကြီးက၆နိုင်ချိုထားစားလို့ယူပဲနေတဲ့လူလူစားမိသားစုမင်းဝိုင်းကဒါသိပဲမန်နာတစ်ခုနဲ့ပြင်ပလို့ရတယ်အပြောအဆိုအနေနဲ့အစားအသောက်အုံးပြင်ပလို့ရတယ်အဲ့တော့ငယ်လေးတည်းကနေတော့မိဘနဲ့တောက်တဲ့အတူတူစားတဲ့အချင်းကိုလုပ်ထားတယ်အဲ့ဒါကို control လုပ်လို့လိုရတာအခုမဟုတ်အမိတစ်ချက်အဖေတစ်ချက်စားတယ်သားတစ်ချက်သမီးတစ်ချက်စားတယ်အဲ့ဒါကိုအတူတူစားလို့ဘယ်လိုသွားလို့လုပ်ရမှာအခုတမင်းခတ်ပြီလေမနေ့ကရောက်အောင်ပြန်ပြည့်စုံတာ၆နိုင်ချိုစားဖို့ဒီနေ့ဒီသားလေနေပြရနေနေစားထင်းစားတာတိတ်တဘောကြတာအဆက်ပြေထင်းစားသေးဟုတ်လားအစ်ပေးစားအောင်မလဲတချို့မိဘဂျူးမဆိုင်နေတယ်လေပြန်လာတယ်သူထင်းမစားခဲ့ဘူးလေခဏတော့ပြန်အမေထင်းရှိသေးလားကိုေးသားတော့ကြတာတမင်သွန်ပြလိုက်ပြီသူသိတယ်ဗျာဩခဏတော့အိမ်ပြန်တမင်ရက်တယ်ဆိုတာလမ်းစားပါပြီးရောကိုေးအကျင့်တိုင်းသူအပြင်ပြင်လာအခုကိုမစားဘူးဆိုသူသိသွားတော့သူ feel ဖြစ်သွားအေးငါကိုပြီးပြီတော့ငါအကြောင်းပြီးပြီတော့ငါတော့ကြာတော့ကြောင်းငါပြေငါပြေပြင်ထန်သွားပြီအဲ့မဲ့ပြေဘရောမမောင်းနဲ့အချိန်မှမမောင်းနဲ့နောက်တစ်ခါသူခွင်းဆက်တော့နေမယ်ဒါရင်ငါလည်းပြန်ခဲ့ပြေကြတယ်ငါလည်းပြန်ပြန်ကြက်တယ်လို့ပြောသူ့ကိုသိချစ်တဲ့အမေပြေပြီးတော့သူကလည်းအားကိုးရတဲ့အမေပြေဟာသူကြောင့်ထမင်းတနငါခိုးတယ်ဆိုသူသိသွားရင်ထမင်းမနာဘူးလို့လုပ်လိုက်။ဒါပေမဲ့သူ့ကိုထမင်းငါ့ကိုမလုပ်လို့လေ။ကိုကနေနေခံရ။အဲ့ဆိုရင်ပုံမှန်ပြန်လာလိမ့်မယ်။စိတ်ချ။စိတ်။နောက်ကြပါလားဒီပေါ့။ကိုရတာတပြည့်တွေကအခု။ယောက်ျားရမိန်းမရပြီလို့ကလေးတော်ရနေလမ်းပြေပါအောင်။စိတ်ချအင်းဒီ။ဒါလက်ထွေးဆန်းကနေပြီးရတယ်။နေတွေတက်ပြောတာနော်။လက်ထွေးဆန်းကပြီးမဟုတ်ဘူး။လက်ပြီးစတာဒီလူချက်ဒါဆရာရောက်စတင်ပြတာအဲ့ဒါရင်90သွားတယ်ဘိုးရပါပြီဘိုးရမှာလို့ပါမလို့တော့ပါအလုပ်လုပ်ရင်ဒီပုံစံတော့လို့များပြန်ဘူးဗျာမိဘကသာမီးကိုအထုတ်တဲ့နေရာမှာသိပ်ပန်းလိုက်ဖို့လိုတယ်နံပါတ်တော့ပါဝင်ဂျင်းဒါကြောင့် participate လို့ပြောတော့ဘာဖြစ်လို့ပါဝင်လာလို့ဆို invite လုပ်ထားတာအမေအပြည့်သားရဲ့ပြဿနာနဲ့တက်ခဲ့မဲ့ဆိုရင်တော့မဟုတ်ကိုကိုတငယ်ချင်းလိုရင်းနှီးတဲ့အတွက်
တွေ့တဲ့ခက်ကိုပြောခဲ့ဘူးတဲ့ဆိုရင်ဟိုကပြင်ရှင်းပြလို့ရတယ်။ဒါပေမဲ့ involve ဆိုနေတဲ့မှာမလုပ်ပါဘူး။ invite လုပ်ထားမှာ။အဲ့ဆိုရင်သူစင်ပြပြတယ်ဒါလေး။အလုပ်လုပ်ပြီးစင်စင်ပြတာများလိမ့်မယ်။နင့်ကပြောတာပဲဒီလိုမလုပ်ပါနဲ့ပြောတာ။တကယ်နားမောင်ထောင်တာ။အဖေစကားဆိုတော့ခါမှနားမထောင်ဘူး။အာဒါမျိုးလာတယ်။ဘာလို့မလုပ်လဲ။သူတက်တာသူ is right လေသူလုပ်လိမ့်မယ်။တချို့မိဘရဲ့တို့သူခိုင်းတာပဲလုပ်စေချင်တာ။ပါလေတာမွေးရတာကြုံမွေးရတာမေးကြည့်ခိုင်းတာလို့ကိုကအာသမီလုံးမဟုတ်ဘူးကိုလည်းလည်းခိုင်းတာမလို့လို့ကြည့်ပါလားအဲ့တော့ပြုတ်တော့မှခိုးရလိုက်ပြီးသေးတာလေကြီးကြီးနဲ့ကိုမွေးတဲ့တော့မှအပြေဝလက်နာမျိုးတော့လို့မရဘူးလေတခြားပါဝင်ချင်းဆိုတာ participating သူကနေပြီးတော့ဆိုတော့25နေတော့25နေတော့အသက်40ချီအသက်ကတော့ဒါတိကျတော့မဟုတ်ပါတော့နော်25နဲ့40ဆိုတိမလုံးစက်အောင်မလဲဘူးအဲ့အလုံးလုံးတိုင်းခက်ခက်မှုများကြီးကြောင့်ပါတယ်ခက်ခက်မှုများကြောင့်ပေါ်နေတော့အဲ့ဒီခက်ခက်လေးကိုဝင်ဝင်ရှင်းပြရတယ်ဒါပေါ့နေခေါ်တာဝင်ဝင်ရှင်းပြအာဒါဘာမှဖြစ်ဘူးကိစ္စမဖြစ်ဘူးနေပြီငါကိုယ်တိုင်ကနေငယ်တော့ကဒီလိုခက်ခက်များကြောင့်လည်းဘူးတယ်နေတော့မှအပြေရှိတယ်မကူနဲ့အခုအမှန်နဲ့ကိုဗစ် -19 ဖြစ်တော့အဲ့မဲ့သားတို့သမီးတို့ဘာမှပုံနေပုံမရှိတယ်ဆိုတဲ့ကကြားတာနဲ့တင်မယ်တင်တဲ့လူတွေရှိတာပဲလေစက်ဥစက်ကင်းတဲ့ပြောတဲ့စကားကိုချပြီးတော့လေအော်နောက်မှကဘာရှိတယ်ဆိုရင်ဘေးကဘာဖြစ်ဖို့တိတ်လို့ရတယ်သူတို့ဘလောက်ခက်ခဲနေပြောပြောပြီးတော့အလုပ်ထဲမှာခက်ခဲမှုတွေဘလောက်ကြုံနေပြောပြောအဲ့ခက်ခဲကိုယူလာပြီးတော့မိဘတွေနဲ့တိုင်ပင်နေတယ်သူပြဿနာရှင်းပြတာပြောင်းထွက်မှုတွေတော့အောင်သူပြောတဲ့ရှင်းတာကိုတော့ရှင်းတာဖြစ်တဲ့အတွက်တအားကိုယုံကြည်မှုရှိတယ်အဲ့ဒါအသက်40ချီဒါပေမဲ့ဒီမြောက်ဝီတာနဲ့မတူတော့ဘူးနော် 50-50 မဟုတ်တော့ဘူးဒါကကိုယ်ကခံထားတာက 100% အာမတော့ဝီတာဒီမှာကျတော့ 50-50 ဖြစ်သွားတာဒီမှာကျတော့မရတော့ဘူးသူက 70 ကိုက 80 အဲ့ဒါကိုမပိုင်တော့ဘူးတစ်ချီပိုင်သွားတာအဲ့ဆိုရင်အရင်ကမိသားစုတစ်မိဝင်တူတူစားနေကြအော်ဘာလာမှာစားမယ်ဆိုရင်ဒီတက်တဲ့ပြီပါ။အဲဆို OT လေ။ Over time အချိန်ကိုဆင်းရမှာလေ။ဒါတော့ငါမပိုင်တော့ဘူး။အဲ့ဒါကြောင့်ဖရားကငါသားငါပိုင်နေလေ။မိဘနဲ့တူချွေးစားကြည့်ရင်ပေးဝေးနေရင်အရင်နေ့ထုတ်ပြီးတော့မိဘရဲ့အလုပ်ကိုလုပ်ခိုင်း။အဲဆိုဒီတက်ဆုံးမနာဘရောင်းပြ။အရင်နေ့ချုံမပေးနိုင်ဘူးဆိုရင်သူများအလုပ်ကိုလုပ်တဲ့အတွက်အဲ့ဒါသမီးကိုဘယ်သူပိုင်ရဆိုရင်သူများပိုင်နေ။မိဘပိုင်တော့ဘိုးကနေတော့အမင်းတူတူစားခြင်းနဲ့စောင့်နေလို့တော့ဒီမင်းကပြေးလာအဲကြောင့်အားရေအိမ်တော့ဘယ်တော့ပြန်လာပြောလို့မရတော့ဘူးအဲမပြောလို့ရတဲ့ကိုရှိတယ်အားရေအိမ်တော့ပြန်အိမ်ဒီလိုရတယ်ဘယ်ချင်းပြန်မှဆိုပြောလို့မရတာကအလွတ်လွတ်တဲ့သာသမီတွေကိုဘယ်တော့မှပြောလို့မရတော့အဲ့ဒါကိုနင်တို့ကလက်ဘယ်လက်မှတူထူးနေလဲမသိအရင်ကစိုးစိုးရောက်တယ်ဒီနေ့ရတော့နောက်ကြတယ်မဟုတ်ဘူးဖြစ်ရဲ့အချိန်ဝင်စနေရလို့ပါလားဒီလိုပြောကြတာပဲကွာသားသမီးကိုယုံကြည်မှုပုံနဲ့မပြနိုင်ဘူးဆိုရင်သားသမီးကလည်းမိဘကိုယုံကြည်ဖို့ခက်ခဲလာတယ်။အဲတော့ကြောင့်ဘယ်တော့ပဲသားသမီးကပြဿနာတက်တယ်။ဘာမှမဟုတ်နဲ့အမိရှိတဲ့ဖေရှိတယ်။ရှင်းပေးမယ်။ပြဿနာတော့မရှုပ်ခဲ့နဲ့။ဒါမဲ့လုံလုံပြဿနာတက်တော့ရှင်းပေးမယ်။ပြဿနာရှုပ်တာလည်းရှင်းပေးစရာကြောင့်မရှိဘူး။အော်သားသမီးမှပြဿနာမရှုပ်နဲ့လေ။သားသမီးကြောင့်တော့လောင်းပါဟုတ်။အဲ့ဒါကိုကောင်းကြတယ်ပြန်ပြရတယ်မကောင်းတာလည်းတားပြတယ်ပြရပြီလားတိတ်မှန်တယ်နောက်ဆုံးတော့လေးနေတဲ့ချင်တော့အကျင့်ပေးခြင်းဘယ်လိုပြောပြောဘာဖြစ်နေခြင်းဆိုတာပြောရတယ်လေးစက်နဲ့အထက်က stress ပုံများတယ်ဘာဖြစ်လို့လဲအထွေးကြောင့်မရပြီတော့လေလူကြီးနေရာကိုရောက်လာတယ်လူကြီးနေရာရောက်တဲ့အခါမှာအာအထက်ကလည်းဖြစ်အောက်ကလည်းထိုးလို့မခံနိုင်ဘူးမခံနိုင်ရင်ကြည့်ကွာပါပြီနော်ခုမှ10ပဲကျန်သွားတယ်ခုမှပြောခွင့်လားများမရှိတော့အဲ့အဲ့10ကသူရဲ့90တက်တောင်းရှိရနေသိမ့်မယ်သူ့အကြံပေးမယ်သူ stress ဖြစ်တယ်သူ့ depression ဖြစ်ရင်စဉ်းကြည့်လိုက်တာဒီလုံးနဲ့ပတ်သက်ပြီးတော်ပြီးလုံးချင်တော့ဘူးလူကြီးကမျိုးမျိုးတွေ့ရတယ်သူပြောတယ်အာလာရေဒူဆိုတာဒါမျိုးကွာ
ကိစ္စရှိတဲ့လူတွေဒီလိုပဲ။အဲ့ဒါဘယ်လိုလုပ်သင့်လဲဘယ်လိုလုပ်သင့်လဲ။ဒါအကြံပေးတဲ့အပြင်အင်းသိပြီနဲ့လေ။ဒါမှမဖြစ်ဘူးလား။ဟုတ်ပြီ။တော်တော်စိတ်ညစ်နေလား။အဲ့ဆိုရင်အဖေစိတ်ညစ်တဲ့အခါမှာလုပ်နေနေရှိတယ်။အဲ့ဒါကတော့တရားထိုင်တာပဲကွာ။တရားထိုင်ရင်ရှေ့တသွားတာပဲ။အဲ့ဒါမျိုးပြုတ်ပြီးနေရတယ်။ခက်တာကမိဘကတရားထိုင်နေမသိဘဲနဲ့အခုသာသမီကတရားထိုင်နေပြီးတဲ့ဖြစ်ရောက်နေ။သာသမီကနေလို့ကြောင်းပြန်ဖို့နေရတယ်။ဖေရဲ့မယင်ဒိတာဝိမာလား။အဲ့လိုပြောရတဲ့ခေရောက်နေပြီမိဘရဲ့မဖြစ်ရတဲ့နှီးဆောင်ပြဖို့လိုတယ်ဒီတကြောင့်ငယ်စဉ်ကာလကလေးကကောင်းအောင်ပြလဲဆိုတဲ့အတိုင်းကောင်းအောင်ပြရတဲ့ကမှာဒါနဲ့လည်းလွတ်တက်အောင်ဒီကနေ့ဆော့ပြတတ်အောင်ဘာမှမကွာတာခံချင်းပြရသူ့လေ့ကျင့်မြေကိုလည်းလေ့ကျင့်မြေဖြစ်တယ်အခုကဘောင်းမြန်လေးကြီးလိုခေတွေကမိဘတို့စိတ်မချတဲ့ခေရောက်နေတယ်အခုကိုဗစ် -19 ကာလမှာဆိုရင်အမေရဲ့ဘယ်မသွားမှာအဖေရဲ့ဘယ်မသွားမှာလဲပြောနေရတာအဲနေလို့နေမလို့ငါမသွားစေချင်တယ်ငါနေနေလို့မရဘူးအဲ့ဒီမျိုးတွေသာသမီကိုနှိမ့်သိမ့်ပုံပေးရမယ်အကျံပေးရမယ်မိဘကသာသမီကပြန်နှိမ့်သိမ့်နေရတယ်သာသမီကပြန်ပြီးတော့အကျံပေးရတယ်မဟုတ်သေးဘူးခုကြည့်ဘယ်ဆောင်တော့ဟိုတိတ်လိုပါလဲအသက်50ရွယ်ဆိုတော့တန်းပြောလို့အောင်းနေကောင်ထွက်ခွေရဝင်လာပြီးသားအောင်တကူကထွက်ခုတော်တော်ခက်ခက်သွားတာအဲ့ဒါနဲ့တေးရပြောလို့မရပါတနည်းပဲရှိတယ်ရက်ခံနေတယ်ထိုင်ကြည့်လိုက်ကွာဘယ်ရတာမှကြည့်လိုက်အဖေတော့ဒါမျိုးရှင်းတယ်ဒါပေမဲ့ဒီတနေ့ကနေတော့အသက်50ချီမိဘကသာသမီရဲ့တာဝန်ကိုလေအရှိရောအတိရောတာဝန်ယူခွင့်ရဖြစ်တယ်ဗျာ။သူ့ဘက်မှာယုံကြည်အောင်လို့ဟာမိဘဘက်ကသူ့ဘက်မှာရှိတော့ခက်ခဲမှုကြုံလာတိုင်းသူ့ရဲ့ကောင်းတဲ့ဝင်လာပါမိဘပဲ။မိဘဝင်လာတဲ့အချိန်တိုင်းမှာခက်ခဲမှုအလုံးပြီးတော့ပဲ။သူ့ဘက်ကတော့မဆက်ကြည့်ပါလား။သူ့ဘက်ကမိဘကနေပြောလေသူ့ကိုအပြည့်ဆုံးအသိပညာကိုပေးထားတယ်အတတ်ပညာတော့မပါဘူးသူတော့တော်တော်မှနေတာလို့ဩအမေနဲ့ပဲမျက်စိကန်းတော့တဲ့ခါမှာပါလာရည်ရည်တယ်မူလန်းကိုဒီတော့တော့တရားမဟုတ်ဘူးသာသမီဝတ္တရအပြည့်ဝဖြေရတော့မှာလို့ဒီတာမူရာကတော့မျက်စိမမြင်တဲ့အမိဘပဲအချင်းမနှမနဲ့ဒုဗ္ဗရောက်တဲ့ပြင်ချင်တာတွေအဖြစ်ရဘူးတွားချင်တာမတွားဘူးဒီလိုကက်ကက်ကြုံမှာမို့လို့မူရာအမိရဲ့မိဘကိုသူပြီးဆက်နေတယ်ဘာပြောလဲ။အော်နောက်တော့ပြီးတဲ့ကမင်းနဲ့တွေ့ပြီးတော့မျက်နှာပြီးတော့ချိန်ပါတယ်။ဒါပေမဲ့ပရမသုဝင်လာတာဘယ်လိုလဲ။မိဘဝင်လာတာအဲ့ဒီမိဘဝင်လာတာကိုကကြည့်ကဆက်ပြေကိုအကြောင်းဖြစ်လာတာပဲ။တက်တဲ့လုံးကြီးဒီမကြီးတနေ့ကနေတော့အသက်50တိအောက်ကျောက်ခဲ့တယ်တဆင်းစီအောက်ကျောက်ခဲ့တဲ့အတွက်ပြဿနာပေါ်များစွာကိုဖြေရှင်းခဲ့တဲ့အထဲမှာမိဘပါခဲ့တဲ့ဆိုတာကိုသိတော့တဲ့သာသမီဟာပြဿနာကြုံတိုင်းပြဿနာကိုရှင်းပြမဲ့သူကမိဘဆိုတာသူကြုံပြီးထားရင်မိဘရဲ့ဂုဏ်ကိုအံ့ဩလိုက်တာနဲ့အဲ့ပြဿနာအလိုလိုရှင်းသွားတယ်အခုဒီတဲ့ကောင်းမြင်သူပြောတယ်လေသူကတော့မူရင်းမူရင်းဘာဖြစ်လို့မူရလဲသူပြောပြတယ်မင်းမင်းမိဘပဲဒုက္ခရောက်တော့မှာအဲ့ဒါနဲ့ဒီလက်ကမင်းပြောတာပေါ့မကူပါနဲ့လေအဲ့ဒီမိဘကိုသူမိဘလို့လုပ်ပြပါမယ်ဆိုစစ်ချမ်းသာသွားတယ်အဲ့ဘယ်နေမှာရှိလဲဆိုပြောပါပေါ့ခေါ်ပြီးဒုက္ခလာတဲ့ပါးလေးကလိုက်လာတယ်အနောက်ရောက်တော့မိဘကိုတန်းလာတော့မိဘအနာလာတာသစ္စာဆိုတဲ့ဘာဖြစ်သွားလဲဒုက္ခမှာကပ်တယ်ဒါပေမဲ့အချင်းချင်းကမကောင်းတဲ့မိဘတွေဘာသစ္စာဆိုဆိုဘာမှပြောဘူးအဲ့တော့ကြောင့်သာသမီရဲ့ခက်ခဲတွေကိုဖြေရှင်းနေတယ်ဆိုရင်သာသမီညားနေလေမိဘကူကျင့်ကြကောက်ဖို့လိုနေတယ်ပဲအဲ့ဒါမှအားလုံးရဲ့ပြဿနာဖြေရှင်းပေးလို့ရမှာဘောပြဿနာဖြေရှင်းနေဆိုတာပိဿံပိတာတက်တက်ပြောတာမဟုတ်ဘူးစိတ်ကိုနှိမ့်သိမ့်မှုပေးတာလည်းပဲပိဿံနဲ့တန်ဖို့ရှိတယ်ခဲစဉ်ကာလကသာပိဿံကိုတန်ဖို့လို့ရှိတယ်လို့ထင်တာနောက်ပိုင်းမှာရထွေကြီးလာတဲ့သိက္ခာမှုများလာတဲ့ပြဿနာများလာရင်ပိဿံကိုတက်တန်ဖို့ထားတော့စိတ်ပိဿံတန်ဖို့ထားတာဟုတ်ပြီပိစံရှိအောင်ပိစံတံမထတာမယ်ကိုကသင်ပေးတယ်လို့စိတ်ကိုတံမထဘူးဘောတံမထဘူးလည်းကိုသင်ပေးဖို့လိုတယ်လေအဲ့ဒါလေးနေဒါပထမက autocratic autocratic with education ဒါ democratic ဒါ participative ဒါ counseling ဆိုတော့လေးမျိုးနဲ့ပြောရတယ်ဒီနေ့မှာနိုင်ငံတော်အထုတ်တဲ့ကောင်မှာပြည်သူတွေကိုပညာတတ်တဲ့အာဏာနဲ့အထုတ်ရတယ်ပြည်သူတွေကပညာတတ်လာပြီဆိုရင်ဘာလဲလဲ democratic ခက်တာကပြည်သူပညာမတတ်ခင်ဒီမိုကရက်တစ်
ီသူခွင်းပြလိုက်ရင်အဲ့ခွင်းရေးကိုခွင်းလို့မထင်ဘူးကိုကောင်းတယ်ပေါ်စွန်းလေလူကြီးတရားစွန်းလူကြီးဖြစ်လာတယ်ပြီးတော့ဒီပြည်သူတွေကတလေးကြရင်အစိုးရနေရာသူရောက်လာလိမ့်မယ်အဲ့အစိုးရနေရာရောက်လာပြီဆိုရင်ကိုကနေပြီးတော့ဆင်းသွားပြီဘာလို့ပဲအစိုးရနေရာကိုလူငယ်တွေရောက်လာရောက်လာလူကြီးတွေကိုမဖယ်ဘူးအဖြစ်လို့လေဒါသူတို့ဆောက်တော့တယ်အဲ့ဘယ်နေရာမှာပြဿနာတက်တယ်ဆိုတော့သိရင်သူတို့လည်းလာနေမှာပေါ့ပြီးတော့ဒီလူကြီးအကြီးဆုံးဖြစ်သွားတယ်ဗျာဒါနာဂကြီးပေါ့အရာအမှုကိုဖြေရှင်းပြနိုင်ရမယ်သန္တရာရေးဘဝရေးအမှုဖြေရှင်းပြနိုင်ရမယ်ဒါကလောကီနဲ့ပတ်သက်ကြတာလောကုထုနဲ့ပတ်သက်ပြီးပြန်ဟောတယ်နေလိုက်ဆိုရင်ကိုယ့်ကိုယ်ကိုပေါ့နော်ဒီဘနေရာမှာနေတယ်ဆိုရင်ကြည့်လိုက်မကောင်းမြတ်တာတဲ့နိုင်ငံတော်မှာအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေပြည်သူတွေနဲ့ပတ်သက်ပြီးတော့မကောင်းတာမလုပ်အောင်ဥပဒေနဲ့တားပြရတယ်။ဟုတ်ပြီမကောင်းမြစ်တားဆိုတဲ့အတိုင်းတားပြီးသွားပြီဥပဒေနဲ့တားရုံနဲ့မရဘူးကိုကမလုပ်ရဘူးဆိုရင်မလုပ်ပဲနဲ့ညူကမဟုတ်တာလို့တက်တယ်လေ။အဲကြောင့်လုပ်ဖို့အတွက်နေလိုက်ပေးရတယ်။အဲကောင်းရညုံနဲ့ investment နဲ့ပတ်သက်ပြီးတော့ဖြစ်ကြတာမျိုးတွေလုပ်မယ်ပြီးတော့ပြည်သူတွေပညာတတ်အောင်လုပ်ပေးမယ်ပြီးတော့ပြည်ဝင်နေရင်အရင်ကတည်းကအတက်သိစေဆိုတဲ့အတိုင်းပေါ့နော်။ပြည်သူပညာတတ်အောင်တော်တော်ကြောက်နေတယ်။ကိုတော့ကိုယ်တိုင်ပညာတတ်မှလူချင်းတို့ပြည်သူပညာတတ်မှစိုးရလို့ထင်ရမှာလေ။ပညာရေးဆိုတာကဘဝတစ်ခုဖျက်သက်တဲ့ကမ္ဘာတိုက်တံမှုရှိတာပဲအဲ့ဒါနဲ့ပြည်သူတွေပညာတတ်လေလေဘသူ့ဘဝကြုံမကမ်းတဲ့ creative အရာအလုံးကဖန်တီးနိုင်စွမ်းရှိလေလေပဲပြည်သူတွေဖန်တီးနေမှာလို့ဆိုအပ်ချက်မှမီပေါ့အခုပြည်သူတွေဖန်တီးနိုင်စွမ်းမရှိအောင်ပေါင်းတဲ့ကခြေတဲ့ငါတွေကိုပြေးထုတ်တာကွာပြီပြီးတော့ပြေးဝင်နေရင်ယင်းညို့ပြေးဆိုတခြားမဟုတ်ဘူးအစိုးရရဲ့ယင်းညို့ပြေးကိုနေရာတွေရှိတယ်ဘုရားပြပြတာသိကောင်းတယ်ဦးဇင်းတို့သဘောကြတာပေါ့နော်အချို့သူတွေနေမိဘနေရမှာနေပြီးတော့ကြည့်ရမှာတောက်မှာပေါ့ဘာသာနေမိဘာသာနေအပါဆိုတာလေဟုတ်ပြီတဲ့အချို့တဲ့သူတွေကမိဘနေရကိုခိုင်တဲ့ဆိုရင်ဤထုတ်ပြနေမှာနံပါတ်၁တပ်ပတ်မိတာအခွန်ကိုဆက်ပုံတဘုံပဲပေါ့ပါဘာဖြစ်လို့လဲနိုင်ငံတော်နဲ့ပတ်သက်ပြီးတည်ဆောက်ရေးမှာတုံးဖို့ဒါလိုအပ်တယ်ပြီးတော့ပုရိသမိတာ၆လတက်ကဘောနပ်စပေးနဲ့အောင်ယူစားပါအဲ့ဒါမှဝန်ထမ်းလုပ်ကျင်တာအခုကဝန်ထမ်းလုပ်ကျင်ဘူးဝန်ထမ်းကကြည့်လိုက်ကုမ္ပဏီတော့ကိုအမြင်ပေါ့သူများနဲ့အောင်ကြတော့ဝန်ထမ်းကပြန်ထွက်နေတာအဲ့ဆိုပါစိုးရဝန်ထမ်းလုပ်တာကိုပုံရှိတယ်ပုံမှန်နဲ့ကဝန်စိုးရဝန်ထမ်းလုပ်ကျင်ဘူးဆက်ဆံမှုလည်းပိုတော့မလုပ်ကျင်ဘူးပြတ်တော့တော့၂၃ဆိုတော့အဲ့ကြောင့်စိုးရနေပါလေပရိသတ်မိတာ၆လတက်ကဘောနပ်စပေးရမယ်ပြီးတော့သမ္မာပါဒတကယ်လို့ပြည်သူတွေအဆင်မပြေဘူးဆိုရင်တဲ့နှစ်နှစ်တည်တည်အတူမယူဘဲနဲ့ငွေထုတ်ချီးပေးရမယ်တဲ့ပြီးတော့ဝါစာပေးရတဲ့တိုင်းပြည်အုပ်ချုပ်မင်းလုံးရဲ့ပုံပေါ်တယ်အရာဖြစ်အားလုံးဟာစမ်းဆိုကြံတဲ့လေစကားမပြောအောင်ဘူးလေလူညံ့ကြီးနာတဲ့စကားကိုပြောအောင်ဒါပဲဆိုတော့ပြည်ဝင်ညင်းဆိုတဲ့အတိုင်းနိုင်ငံခြားကုမ္ပဏီတွေကလည်းအရင်ကြီးလုံးနဲ့အောင်ကိုယ်နဲ့လုပ်ရမယ်ပြီးတော့ထိမှန်ခြင်းဆိုထိမှန်ခြင်းဆို engage ပဲဒီကျောင်းသားချင်းရမှာ exchange program ဆိုရှိတာပဲသူနိုင်ငံကကျောင်းသားဒီလက်ခံပြီးတော့ကိုယ့်နိုင်ငံကျောင်းသားသူစီပို့လာမျိုးတွေပေါ့ကျန်တာပဲလေလုပ်လို့မရစရာအကြောင်းမရှိဘူးဦးစီးလို့တော့လည်းလည်းဘဝတည်နေကြတာပဲသူတို့လည်းတည်တင်တာပေါ့အဲကြောင့်မိဘရဲ့လို့ဖြစ်လာတဲ့အခါမှာမိဘတွေရဲ့ဝတ္တရားကလင်းလာမဟုတ်ဘူးဘာဖြစ်လို့ဝတ္တရားရှိတာလဲဆိုတော့တောင်းဝင်မှုတောင်းဝန်ခံမှုကိုတောင်းဝန်ခံရင်တောင်းဝန်ယူရတယ်ကိုတောင်းဝန်ယူရရင်တောင်းဝန်ခံပြရတယ်အခုတောင်းသမီးကိုကိုကတောင်းဝန်ခံလိုက်တာပဲသူကငါရဲ့သားပါသူရဲ့ငါရဲ့သမီးပါလို့တောင်းဝန်ခံလိုက်တာဖြစ်တဲ့တွက်သူရဲ့ဘဝနဲ့ပတ်သက်ပြီးတောင်းဝန်ကိုကိုယူဖို့ယူပြရတယ်ယူပြီးလဲဆိုတဲ့မှာတသမွန်ကြည့်ဖို့ပြောတာမဟုတ်ဘူးလေစာရဏီတွေတောင်းကိုရဏီတောင်းကိုသင်ပေးထားတာပဲအတွေ့အကြုံတောင်းဒီကသင်ရတာလေအဲ့ဒါဘုရားဝါဒမှာပြတဲ့နည်းနည်းအဲ့ဒါရှမ်းမဟုတ်ဘူးအပစာနာဝေယဝေစာသာသမီတွေကိုချစ်ခင်တနာတဲ့ဆိုရင်ဝေယဝေစာဝေယဝေစာလို့ပြောရင်သာသမီရဲ့အသီးကိုရှော်ပေးဖို့ပြောတာမဟုတ်ငွေလေးဆိုဟုတ်တာပေါ့ပကံစေးဖို့ပြောတာမဟုတ်ဘူးအဲ့သာသမီမွေးလာတဲ့မိကိုထိတ်ဖို့ပြောတာမဟုတ်ဘူးအဲ့ဒီတဲ့ကချက်မှာပါခက်တာကအဲ့အဖိုးပွားရတယ်ကိုလည်းသူ့သာသမီဖြစ်နေမွေးထားပြီသာသမီမွေးထားတဲ့ကိုကိုကိုနေကြမှာမြေပေါ့သ
तू ने जिम्मेदार ताले में बो तू को कुंभ के दिलो तू अब तू प्यामू बो अब वो महो बो तू लो मुझे ताले में ले बो तो मैं कुंभ ये कुछ मंदा चाहे उधर में फिर आगे तो फिर आ खेदा उन उपयोगों ने ता हे हे ही हाँ ने तो आ मा हे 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 तो ती मा बो H E L L हेल्प ये तो क्या मित्र रूपे यार बीज वाला ये कहना ले नहीं कहने आता है अच्छा विवाह सुरा का विवाह चिंग मालूम भी अब तो चीज़ है लोगों तब तभी बोमा बोला अब तो चीज़ है लोग बोल कहने जा पापा हम लोग ने निमासुर बातें हैं मोगु विवाह मात तब तभी बोमा टाउन चिंग लोगों दूर है कोआ नेंगा ना सुनी नेंगा ने पता चला कोआ ओचो दूसरे ओचो दूने पता चला को ओचो दूने पता चला से प्योर भी दे प्लोरो में प्योर भी तो आ भी ओ विवाह टाउन ชีแค่เห็นบ่เนาะตาตมิตาวเนี่ยชีอ่ะมาเว้ยตาตมิตาวอ่ะชีบ่รู้เปล่าจะกูรู้ล่ะเนี่ยชีอ่ะตาตมิตาวตาตมิตาวเนี่ยตะเกียบตาตมิเราเนี่ยอลีอัจฉิมาเว้ยมีบ้างอ่ะมีบ้างตาวอ่ะชีแค่เห็นตาตมิอ่ะตาตมิตาวจริงมาเว้ยอะเราจะชุบโยมเลยมั้ย ပါလေပညာသိပြီးတာတောင်းကျင်နေကြတာပညာသိပြီးတာကိုသိပြီးတာပေါ့ကိုပညာသိမှုလည်းပတ်စံပြီးတာရှိတာအဲ့တော့တောင်းကျင်တဲ့ထင်တော့မှားမှာပေါ့ငါးချက်ပြီးဆိုမှတောင်းကျင်တာကိုကြည့်မယ်နော်ဖက်အာသမီးဒီလားတောင်းသမီးရဲ့အလေးအချင်းဟာဒါကျင်းဖို့ပေါ့နော်တောင်းသမီးကျင်ဖို့ Human will be song, joy, see, we can try, see, or ကျွေးမွေးမပြေဆောင်ရွက်စီမံမြေခံတိုက်စီလူမျိုးဝေွေစောင့်နေမျိုးနယ်ဘုံမတွေချင်းပွဲသာဒုတာသမီးဒုတာသာသမီးတွေလောမယ့်အလေးအချင်းမိဘကိုယူတည်တဲ့ဆိုရင်မိဘကိုချစ်တဲ့ဆိုရင်ယူတည်တာချစ်တာကအပစာနာလောမှာကဘုရားဝေဆာအာမင်နော် ကျွေးမွေးမပြေဆောင်ရွက်စီမံမြေခံတိုက်စီလူမျိုးဝေချောင်းဆောင်နေမျိုးလေဆိုတာကဝေယဝေဆာလုပ်ပြရမယ်အရာဘာဖြစ်လို့လုပ်ပြရလဲဆိုရင်မိဘကိုချစ်လို့မိဘကိုလေးစားအဲ့ဒါအပစာရနာဒီတိုင်းပဲသာသမီကိုချစ်လို့သာသမီကိုတနာလို့မိဘဝတရားကြည့်အောင်ဖြစ်ပေးတာကပွားစားနာဝေယဝေဆာဖြစ်ပေးတာကဝေယဝေဆာလေးစားချစ်ခင်တာက အပါဆိုင်နာအောက်ပြီနော်တကယ်လို့မြင်ရပေါ့နော်ကိုကမိဘတောင်းကိုမကြည့်ခဲ့ဘူးဆိုရင်ငါ့ဘုရားမှာရေးကြည့်တော့သာမန်အေးပြေးတဲ့တစ်ချက်တော့လူဘောင်ဖြစ်ပေါ့မကောင်းမြင်တဲ့ကောင်းနေတာကမေးမယ်ငါ့ဘာမှလည်းမသိဘူးအကောင်းဆုံးအကြောင်းလို့မသိတဲ့ဆိုရင်အခုစီးပွားရေးကြီးပွားရေးလူမှုရေးပညာရေးမှာအားနေတယ်အားနေတဲ့ချမ်းမဟုတ်ဘူးအောင်မြင်လို့အောင်မြင်နိုင်မယ်ဘွဲတွေရောက်ရောက်နိုင်တယ်
ပြီးတာမဟုတ်သေးဘူးမဟုတ်ရင်ဒီဘဝတည်ရမကြည့်ဘူးမကြည့်ရင်ကျူးရှိတယ်သာသမီမှာပဲမိဘရဲ့အကျွေးရှိတာမဟုတ်ဘူးမိဘမှာလည်းသာသမီအကျွေးရှိတယ်အဲ့ဒါကြောင့်ဦးဇင်းကဘာလို့ပါလဲအကျွေးဆရာမှာအကျွေးဆက်လို့ရဘူးအကျွေးမှာဆက်နေနေမျိုးရှိတယ်ဆက်တာရယ်ပြီးတော့ရှော့လာနေမျိုးရှိတယ်တကယ်လို့များပါတော့မိဘကနေပြီးတော့
मकाम ये डा कौन है प्यूलेस सोचे अच्छे ने बदले भी कूदो दूसरा दूसरा कौन है ग्रिया वो छू सोचे लूवे जी हमें चिंवों लूवे को तिति जा मते पीक है बूस सोचे तादमी को ये डा है ना जो जी डा ये डा है ना ताया तमी ये मेरो पीरो ले तारो तमी रो बुआ मा चोरी या नहीं दे लोग रहते या वो लोड़े वो लेख हैं भी तो अब जो नहीं है सना अमीरो पीरो मते पिक है फुगु कुदो जा बाले अगुदो जा बाले दूसरा जा बाले दूसरा जा बाले कोन यकी सो बाले तो तारो ये तंदरा ये ने बदले भी अमीरो पीरो मते पिक है ने तो है अमीरो पीरो मा तारो तमी रो ये चुई शिने बाबी रे अरे चुई गो तारो तमी रो चिने भी पिक है तो है शोलाई बा अच्छी शोलाई में बैठ गया चीरे अल्लो में अच्छी अच्छी नहीं देख रहा तंदरा मतलब वो तंदरा अच्छी टीन है तो रखा कर दे तारा रो सदा तारा रो शोला सदा का रो दुबे रे ली कुना का अच्छे ना जैसे लो पी दुआ नहीं अच्छी ची दुआ ले रहा सदा भी अब एक ना जैसे पी बुझ में मालूम है शोला उला में आदमी ले बे सन्ना शोला किया ताजरो सर जी मैं चुई मुई मबिये सुनो जी हो मबिये तेरे चुई मुई नया में माना वो तेरी लोए रावे चुई ले मुई ने ना पासा ना मालू न पति चुई जी से मुई जी से उजी और खेड़ा का बीमार को लो चुई जा कुदलो मतुए भी बोली बीमारी वोटे आप जी लाए कौन या न्यून ले कौन या क्रिया वो चुन सेवा मा तीला तो मा पाए ना बाद ला शाम ना शाम बीना अपास आना का लीजा ना वही वजह का लोग बीना चुई ला मुई ला दी लीजा लो चुई मुई ला ओ अंदर तीला वो पीला ने चुनी रे है ना तीला पीले तो लोग मतों मु लोग तो मतों तीला तो मैं वोटे आज लोग बीना अगर तिलांग लोग भी रहते हो लोगियों ने खाना बोशी नहीं देते हुए कोचिया में कोचिंटिया हो लोग भी रहा मोलो ओ हम लोग भी रहते टाउनशिप देना मो वोटिया ले शीरे तो मो खुद ले पिता में तो राती तो आने लोग भी चिना हो ना मैं चुई ना मुई ना उधर को लोग भी रहते हैं अरे जहाँ यहाँ का निवा उड़िया मापाएंगे वे वो ये नहीं मच्छों पीना है वो जो अटैक तेंजे पीना अटैक आउट तेंबे वो नलीची दे पंगला मम्मी ने पिया है नहीं का वो ये नहीं मच्छों पीना है मुला आप भी पीना अटैक आउट पिया है पीना अटैक वैसे शान है वो लोलो ना ना वो वैसे शान लोलो ये उस वो चुई नहीं देखो मुने नहीं ओ बबिया जन अमिया जन चुई जिंदे मुझे जिंद ไอ้นี่ใส่ดิอะสออมีกูอภิกูมีหน้าจีนน่ะบ่แค่ดาก็มีบ้าไปกูน่ะอกองสู่จองจุกกูเต็มไปอัตตะกูรอเต็มไปบ่ยังอี้นี่ท้องไม่ไปเนี่ยเนาะไอ้ตาไม่เนี่ยนักงานชาวบ่อยากว่านักงานชาวบ่อยากว่านักงานชาวบ่อยากว่าเต็มไปยังอี้วุบิยอก็ดุขขอชื่อเล่นน่ะวุยอะไรดุขขะยามเลยกูล่ะอะหมีบ้าไปอันเนี่ยเจ๋ยป่าเลยกูจีน่ะจุยมุ้ยไม่เป็ดไม่เป็ดเนี่ยจุ๊ดอะหน้ามาชิมมาอย่างบ่กูไม่ชิรู้ไม่อยากกูเลย แต่มันจุ้ยเนี่ยมุ้ยเนี่ยดาชินๆนี่แหละปุ๊ดจอดเลยมีบ้าจะจุ้ยเนี่ยมุ้ยเนี่ยดาโอ้จุ้ยดาก็ซ้าเสียมุ้ยดาก็บัวบัวเสียเลยนี้เสียอะไรก็ไม่ได้อ่ะแค่ดาก็จ้องเนี่ยได้จริงๆแต่ตะมี้ก็จุ้ยอ่ะมั้ยมุ้ยอ่ะไม่อย่างมีบ้าก็จุ้ยมุ้ยนี่แหละอะจังตะคู่ประมาณนั้นอ่ะไม่ใช่ตัวนี้ป่ะก็จริงๆดิมีบ้าฤาตะเงินเนี่ยเปลี่ยนนี่ล่ะไม่ดี มวยนี่สัวสามีตาก็แกนซีดาเลยมวยดาเว้ยตะมี้ซีดาดาแล้วมวยดาเว้ยตะมี้ซีดาดาแล้วมวยดาเว้ยตะมี้ซีดาดาแล้วมวยดาเว้ยจุบูดามวยดาอะอารมณ์อมีเลิกเลยไปซะอารมณ์ก็ปฏิชาเลยตาตะมี้ก็รอดูๆนี่เนี่ยอยู่ๆนี่ไอ้พวกมันเส้นดีกูอยากรู้บลูไฮแมนเลยไอ้โหลอนาคตชีดาก็ไม่เปียวนี่ดาไอ้พวกไม่ทวามิเปียวเลยออกมาชีดาสร้างเลยจ้ะจุยอ่ะแม่เลยมวยอ่ะแม่เลยว่า มีบ่าลงบ่ปูตาตะมี้รอแม่อโลอกูอ่ะนี่ตะแต่ลงเอ้อนี่ตาเนี่ยตะมี้ดูอยู่อีบัวน่ะนี่ไอ้น้องน่ะอยู่เยอะชุบอยู่ล่ะบ้า
အဲ့မဲ့ဒီလိုလိုအကောင်းဆုံးဆိုလိုပါဘူးပို့လို့ရုံးကမရှင်းတယ်ပို့ဖို့မပါဘူးအခုပြောနေတာကျုပ်လူမျိုးတွေပြောရည်ရပို့လည်းလို့ကျွေးခြင်းပြင်တာဟုတ်အဲ့ဒါနဲ့ဘယ်လိုဘယ်လိုယူရင်အိမ်ဝဆက်ရမှာပြောတော့မဟုတ်ပါတော့ဘာတီးပေါ့အမေဒီတဲ့တဲ့တို့ထဲမှာတော့ပါဖို့မနေတယ်ဗျညတော့စေကူမှလာပြီးတော့လောလောတက်ပို့ခဲ့တာတို့လည်းပြောရမှာဒီပါရဲ့လင်ကုန်လင်းကြီးကိုထိုင်ပြောဖို့သူတို့ရှာလာလို့သူတို့ပြောညာဒီဘက်မပြေဝဲကျုံမပြောလားဒါတော့တော့ပါလေပြေးကြပါလေကျွေးမွေးမပြေနာသာသမီးကဒီဘက်နဲ့ပတ်သက်လို့ပြမယ်ဘာဖြစ်လို့လမ်းမလို့လိုအပ်လာလဲဆိုတော့ချင်းမင်းပြောင်းချင်းမင်းတခြားချင်းငယ်တွေတူအစားပေါက်စားတဲ့ခါမှာတခြားချင်းငယ်ကသူ့ဘိုက်တစ်လုံးစားပဲသူစားတယ်တို့ရပိုင်လုံးစားပဲမဟုတ်ဘူးပြန်ရင်ပါယူသွားဆိုစပက်နဲ့လေးပါသူကတည်သွားတယ်စပက်နဲ့တည်သွားတော့ပုံမှန်တရားပိုင်တဲ့လေးကိုလုတ်ပြီးတဲ့လေသမားကကြာတော့မခံနိုင်တော့ဘူးပြီးကောင်ဒီလိုသာတည်ရင်ငါစီဝပြက်မှာအလုတ်ပြက်မှာတည့်ဖန်မိသွားတယ်ချိန်တာပြီးတော့မိတာပေါ့မိကွာသူများတွေဘိုက်လုံးစားစားတယ်လို့မင်းလည်းဘိုက်လုံးစားစားပါလားဘာဖြစ်လို့အပေါ်တွေယူသွားတာတော့အဲ့ဒါတော့ပြောရဲမဟောင်းကိုဆက်အသေးကိုရှာပြုတ်ကိုပြုတ်ကတော့ဘောဒီအဟောင်းကိုဆက်ရတယ်နှိအသိကိုချရတယ်သုံးရှုပ်ပြောရတယ်အဟောင်းနဲ့အသိကတော့ဘဝအတွက်ရှုပ်ကတန်ပရာအခါကျောင်းကျောင်းဆက်ရကြည့်တယ်ဦးဇင်းတို့လူသားတွေလူနောက်မဲ့ခိုင်းတယ်လေပြိဿလာမကြည့်တာအောစေတာပြိဿကြည့်ပြောသွားတာအဟောင်းကိုဆက်တယ်အသိကိုချရတယ်ရှုပ်လည်းပြောပါတယ်လက်သမားနားမလဲရှင်းပြပါအောင်ပေါ့ဘုခေလူရဲ့ချင်းရဲ့ပုံမှန်တွေ့အောင်ပါပြိဿကစကားပြောတတ်လားအဲ့လိုတွေ့အောင်ပါတချို့အရာတွေကကိုလိုက်လို့မမိဘူးပြီးတော့ခေကလည်းမတူဘူးလေအခုကဆောအနာမကြရရညာနေတယ်အဲ့ကြောင့်ဆောအနာမကြပြတော့မကြတော့အခုကြည့်ပါလားမကြတော့ခင်ဗျာအဲ့မျိုးစိတ်ပိုင်းဆိုင်ရာအရာတိုးတက်တဲ့ခေတွေမှာအရာအမှုနောက်တော့တိတ်တွေ့တယ်အဲ့ပါစနာမှာတော့အခုခေဒီကဘာမှာလေလူသမားစီဝေးစီဝေးတာအင်းကစကအလုံးမကြဘူးကိစ္စမျိုးညက်တက်ထက်လိုက်တာလေ။အော်မင်းသားသူပြောရုံနားလေဘာသာပြန်ပြီးတာဟုတ်အခုလည်းဒီတိုင်းပဲပေါ့ကဲတိုင်းရဘာသာစင်နဲ့ဖြစ်မှာပေါ့အဟောင်းကိုဆက်တယ်တိတ်ကိုချတယ်ပြီးတော့ရှိုးမြုပ်တယ်နားမယ်လို့ပြီးတယ်အဟောင်းဆက်တယ်ဆိုတာပါလေကျွန်တော်ကိုမွေးပြီးတဲ့လူဖြစ်အခုဒီကချင်းပေါ့ပေါ့နော်ချင်းသားပြေးမွေးပြီးတဲ့ခန္ဓာရအောင်လုပ်ပြီးတယ်တကယ်တော့ကံတော့ပြီးတာလေအဲ့မကံကိုခဏပြီးတာကံတော့ဖြစ်တယ်ဆိုတာမိဘတော့ပြီးအောင်ပါမှာမိဘလက်ခံတော့ဖြစ်တာလေအဲ့ဒါကြောင့်ဘဝမှာလေမိဘကိုဘယ်တော့မှမမုန်းပါနဲ့မိဘနဲ့ပတ်သက်ပြီးမကျင့်တဲ့စိတ်နဲ့မမွေးပါနဲ့ဒေါသဆိုဖြစ်ကောင်းဖြစ်နေတယ်အဲ့ဒါအဲ့ဒေါသအာဃာတဖြစ်နေငုံကထက်မှထက်လို့မိဘကိုမကျင့်တဲ့စိတ်မွေးကုန်မှုနဲ့တချို့စဉ်တခြားလူပြောဦးစဉ်ပြောပြပြဦးစဉ်အိမ်မှာကဦးစဉ်ရောက်ရဲ့ပုံနဲ့မတူတာများတယ်အကူတရားလည်းမတူပြကျင်တာဒီလိုရောပြုတ်ဖို့လိုရှိတယ်ပြင်းနေလည်းမထူဘူးဘာဘာနဲ့တူမှမသိလူနဲ့တော့တူတာပေါ့နော်အဲ့ဒါနဲ့သူတို့ဒီဒိုးမှဆိုရင်ပြောကြတယ်ပုံစံရတာမွေးစားသားနဲ့တူပါရဲ့ကောက်ကောက်ရတာနဲ့တူပါရဲ့ပြောလို့ရှိတယ်မွေးဘူးပဲစားစားကောက်ပဲရရကိုယ့်ကိုမသိအောင်မွေးပြတာကျေစွတ်တယ်မျိုးဆိုဒါမဲ့ဒီဒီခုပဲလိုချင်တာဘာဖြစ်လို့လဲဦးစင်းကဦးစင်းကတည်းကမမွေးဘဲနဲ့အပေါ်ရှက်လို့လိုက်ရင်ပြီးပြီပွဲ့ပြက်ပြီအဲ့တော့လူဖြစ်မွေးပြေးတယ်အသက်မတည်အောင်ထားပြီးတော့ကျင့်တတ်ပြီရပြီဒါကျွေးအောင်ဆက်တာပဲဆက်မဲ့ဘာတော့ပါချွေးမွေးမပြေးတဲ့ကျွန်တော်ကဒီတန်းပုံမင်းမစွန်ဖြစ်လာတဲ့ဒီဘတွေကိုတဲ့သူတို့ပြိုရွယ်တဲ့အချိန်ကျွန်တော်ဘယ်ဘာမှမလုပ်နိုင်တဲ့အချိန်တော့ကျွန်တော်ကျွေးခဲ့ဘူးတယ်ကျွန်တော်ဝေးမြူခဲ့ဖူးတယ်အခုကျွန်တော်လိုပဲသူတို့ပြင်ပြသွားပြီ
မသွားနိုင်မလာနိုင်မသွားနိုင်မလာနိုင်တဲ့အခြေအနေရောက်တဲ့အတွက်ပါသမီတွေကမိဘကိုကျေးဇူးဆက်တာပါတဲ့သူများရဲ့ပိဿံမှုနဲ့ပါသမီရဲ့ပိဿံမှုကတော့တူမှန်မချင်းဘူးတဲ့အနားမှာသူများရှိတာနဲ့ပါသမီရှိတာကကွာမထင်တဲ့ဒီစိတ်လုံးမှာအမြဲတမ်းနေပါနဲ့လို့ကျွေးနိုင်တဲ့အချိန်မှာမိဘစီကိုတော့ပြန်လာခဲ့ပါမိဘမရှိတော့တဲ့အချိန်မှာလွတ်ကျွေးခြင်းပါတယ်ဆိုစကားပြောလို့နေရဖို့တော့နောက်ထပ်မိဘဆိုရှိကောင်းရှိတယ်ဒါပေမဲ့ဒီဘဝမှတောင်မှအကျွေးကိုကျင်းအောင်မဆက်ခဲ့ရင်နောက်ဘဝရမယ်မိဘကိုရောဘာနဲ့ဆက်မှာလဲတစ်ခါယူရတဲ့ကျွေးကိုတစ်ခါကျင်းအောင်ဆက်ပါအဲ့တော့တန်တရာပြတ်လို့ရဖြတ်လို့ရအဲ့တော့ဒီတိလကတန်တရာကိုဖြတ်တဲ့နေရာမှာတိတ်ကျေစုများငါဘတိလထက်ကိုကျေစုများလူမင်းနာမည်ဖြစ်တဲ့ပုဂ္ဂိုလ်များမိဘကိုလွတ်ကျွေးရတယ်တဲ့ကြည့်ခန္ဓာကိုယ်ကစိတ်ဆင်းနေတဲ့သူတိစားရတဲ့အသာမာတော်နေတဲ့အယူနဲ့ပတ်သက်ပြီးအရာအလုံးကိုမိဘတွေတိစားပေးရတာမို့လို့တဲ့သူတို့ဘဝကိုလည်းကိုယ်တိစားပေးရင်လူကသိပြီးတဲ့နောက်နှက်ဖြစ်နေတဲ့ကြားဖြစ်တယ်နေတဲ့စင်မို့ဘူးအဲဒါကြောင့်မိဘကိုကျွေးမွေးတဲ့သားသမီးကိုအပြစ်ပြုတ်တဲ့လူလောကမှာမရှိဘူး။ဘာသာလဲဆန်။အလူနဲ့ဆန်။အဲ့ဒါကြာသူကလည်းပြောတယ်အဟောင်းကိုဆက်တယ်တဲ့။ပြီးတော့အသက်ကိုချတယ်။အသက်ချတာဘာတော့လဲ။တမာတယ်တဲ့။ကျွန်တော်လည်းပဲ။မိမရှိတဲ့အတွက်သားသမီးရတယ်။အဲ့သားသမီးလေအတောင်ရှိတယ်မပြောင်းနိုင်ဘူးခြေတော်ရှိတယ်မပြေးနိုင်ဘူး။နေသေးတာကိုမပြောင်းနိုင်မပြေးနိုင်တဲ့သားရည်သမီးတွေအဆောင်စားသေးမှာပေါ့။အဲ့ဒါကြသူတို့ကိုကျွေးသည်ချတာကျွေးသည်ချတယ်ဆိုပြန်ဆက်ဖို့ပြောတာပြီးတော့ကျွေးမြောက်နိုင်တယ်ကျွေးမြောက်တယ်ဆိုပုဒ်တော်တာပါပဲကျွန်တော်မိဘလောက်ပဲအိုမင်းမဆွမ်းဖြစ်ပြီးတော့မသွားနိုင်မလာနိုင်တာမဟုတ်ပါဘူးကျွန်တော်ရဲ့သားသမီးလောက်ပဲခြေတော်ရှိပြီးမသွားနိုင်တောင်းမရှိမပြတ်နိုင်တာမဟုတ်ပါဘူးတဲ့သူများနှဲတွေလည်းပဲအိုမင်းမဆွမ်းတွေကြည့်ရရှိပြီးမသွားနိုင်တောင်ကြီးကိုမပြန်နိုင်တဲ့ကောင်းနေရှိတယ်သူတို့ရောကိုယ်နဲ့သွေးသားတူတာမဟုတ်ဘူးဒါပေမဲ့ဘဝတူတွေမို့လို့သူတို့ကိုပေးတာကြတော့အကျွေးဆက်တယ်လို့ပြောတာမဟုတ်ဒါကြရှုပ်ဦးတယ်မိဘကိုပေးတာကြတော့အကျွေးမထူဘူးဘာဖြစ်လို့သူကြည့်တာကိုကြီးကမိဘကိုပေးတာအကျွေးအဲ့ဒါမြည်ကြွေးတာအကျွေးတခြားလူပေးရင်ရွှေအိုးတဲ့။အော်တခြားလူပေးတာကတဲ့။တန်တရာရေးကြွေးပေးတာကတဲ့။ဒီဘောမှာကြတော့ပါပြီလေ။သာသမီဇနီးမေယာပြီးတော့မိဘဆိုတာရှိတာမဟုတ်လို့။ဒါဝတ္တရားရလောက်တာတဲ့။အဲ့ဒါနဲ့အဲ့ဒီကြီးဖြတ်ဖို့ပေါ့နော်။လေသမားနေပြီးတော့ကျင်းနလုံးလို့တဲ့။အော်မိပနဲ့ပတ်သက်ပြီးတိတ္တလုံးနဲ့သာသမီရှိတာနဲ့ကိုရသိနေဆိုပြီးတော့သူ့ကိုစာပြန်ပေးထားလိုက်တာဒီတိုင်းမလေးကိုတက်မရှာပါနဲ့မိဘတွေရှာတယ်လို့တွေးပါတော့ဆန်းတော့လို့လူကျင်တဲ့ချိန်မှာမိဘတွေလို့တွေးတယ်ကြာပြီးရင်ကိုပဲမတော့နဲ့မိဘတွေ့တာရှေးထန်းတင်ပြီးဒီဘရှာဒီတိုင်းမဲ့မိဘတွေကလေအတိထားဖို့ပါသီလရှိသူလို့ရင်ပြောပြသမှာလားဘောတသိန်းဆိုတာလေအဲကြောင့်မိဘတွေကလေအခုလိုမျိုးသာသမီရဲ့ခောက်ပတ်မှုတွေသာသမီပေးတာကံတာတွေသာသမီပူဇော်တာတွေစားနေရတယ်သုံးရတယ်ဆိုရင်ပေါ့သီလလေးတော့တော့မှထင်းလိုက်ပါငါးပါးသီလလေးပဲလောက်တော့ကိုယ်ကငါးပါးသီလလုံးလေးလေကိုယ်ကိုယူပြီးစီးပွားရှာတဲ့သာသမီကကျွေးနိုင်ဝေးနိုင်နေလေးပဲအခုကမဟုတ်ဘူးအိမ်မှာထိုင်ပြီးတော့ TV ကြည့်နေမယ်နှလုံးသုံးထိုးမယ်ပြီးတော့တလားပြည့်ရင်ပိုက်ဆံမပုတ်သေးလားပြောမယ်ဟိုမှာကျွေးတော်နေနေပြီသာသမီကနားလည်ဖို့အဝေးသွားပြီးတော့စီးပွားလုပ်တာသင်ပြတယ်မချင်းနဲ့မလေးအခုတင်တဲ့ထက်မှာဗမာနိုင်ငံလူတွေအများကြီးပါနိုင်ငံကျောင်းမှာလုပ်တဲ့လူတွေတော်တော်ဆင်ပြေမယ်ထင်လို့လားလူတွေထင်ကြည်တယ်စင်စင်ကာပူဆိုတဲ့နေရာမှာလုပ်တာဆင်ပြေတယ်ပေါ့သူတို့ survive ရှင်သန်ဖို့တအားကို struggle လုပ်ရတာလုပ်တဲ့အလုပ်တစ်ခုနဲ့မလုံလောက်တော့နောက်ချမ်း
la kha tu on bonus ya on pi lo lu ko mo ya on no tan a chain bo a chain bai ko le te ya le te ko te ya le lu ni ma ti bu a ra yo na ma le bu ba lo mi ba ni ma ma ti ta ta mi si ga ta la pi lo pa sa ma kwe te bu la so da yo ni ni de ko wa ro ti la ku tu re ba wa na ku tu re tu si ku ma pi bu tu si ga la ma pa sa ma myo ni mi ba le shi အဲ့လိုမိဘတွေလည်းမသိဒီခုလိုပြောတာလူကြီးကပြောတယ်အင်္ဂလိပ်ရှာပါတဲ့ခါလေးရှာလူကြီးအောင်မေးတယ်ရှင်ပြားတဲ့မိဘရဲ့ကျေးဇူးပဲသာသမီမှာရှိတာလားတဲ့သာသမီကျေးဇူးတော့မိဘမရှိတော့ဘူးလားတဲ့အဲ့လိုမေးတယ်ဟာဘာဖြစ်လို့ true sense နဲ့ तू ကအပေါ်နေအောင်ဆင်းတာကျေးဇူးပြောတာကိုသာသမီကမိဘကိုလုပ်ကျင်ပူဇော်ရောက်တယ်ကြည့်တော့ကျေးဇူးကျေးဇူးရှင်ပြန်ဆက်အောင်ကြည့်ပါလားမိဘကသာသမီပေါ်မှာလုပ်ပြရမယ်အလုပ်နဲ့ပတ်သက်လုပ်ပေးခဲ့ပြီဒါအထွတ်တင်တယ်လေသာသမီကပဲမိဘကိုဆက်တာမဟုတ်ဘူးမိဘကလည်းသာသမီဆက်တယ်ဆိုတာရှိတယ်အဲ့မဲ့မိဘတွေကအပေါ်စည်းနေတယ်နေတော့ဆက်အမယ်နေတော့ဆက်အမယ်အာနာရှင်နေတဲ့အဲ့တော့သူ့ကိုမေးကြည့်တယ်မင်းကဘာဖြစ်လို့ဟောက်ဒါမျိုးပြောတာတော့ရှင်ပြားတဲ့သူ့ရဲ့အမင်းနဲ့အဖေကိုတဲ့ချမ်းသာစေခြင်းတော့သူဒီလိုအမေငါကထွက်ပြီးတော့လှုပ်လှုပ်တာတဲ့ဒီလိုဘဝမှာအမေနဲ့အဖေအတိကပဲတဲ့အခုဒီတော့ချိုးစမ်းနေရဆိုတာဒီတော့တော့မဟုတ်ဘူးတဲ့ဒီတော့တည်သွားတယ်ဘာမှဖြစ်ဘူးတဲ့သူရဲ့စိတ်ကကောင်းသားဗျအဲ့ဒါနဲ့ဒီတော့ချိုးစားနေအလို့တွေတော်တော်ကောင်းပါလားသူကလာခလိုက်ကောင်းတယ်တကယ်ကောင်းတယ်ဦးဇင်းတို့ကိုယ်တွေကိုယ်တွေမလို့ပါစတိကပိုင်တယ်မကောင်းတဲ့တောင်မရှိဘူးဦးဇင်းသွားတဲ့နေရာအကုန်သွားပါစတိနဲ့လည်းပို့ရဆိုတော့ဒီလိုရဲ့ချိန်ညာသိခီတော့မခေဘူးပေါ့နော်အဲ့ဒီမှာသူစိတ်တိတ်မကြတဲ့ကွာတိရောတဲ့ရတဲ့လခါတွေကိုတဲ့ညီဝယ်ဖို့အိမ်ဝယ်ဖို့ဆိုပြီးတော့အိမ်ဆောက်ဖို့ဆိုတော့ဒီတော့ပို့ပေးတယ်တနည်းနေလည်းမဆောက်ဖြစ်တနည်းနေလည်းမဆောက်ဖြစ်ဘာမျက်ဖြစ်တာပါလိမ့်ဆိုတော့ဘေးအလေးတော့စုံလန်းကြည့်နေတဲ့ဘာလို့နေလို့ဆိုရင်နှလုံးထိုးတယ်သုံးလုံးထိုးတယ်စီဘွန်းရှာနေတဲ့သာသမီကိုအာမနာရှာမကြိုးကိုမွေးတဲ့ပါကိုမြာသူ့ကြောင့်များထင်တာမသိအဲ့လိုမိမလေးရှိသေးတယ်ဗျအဲ့ဒါနဲ့ဗျာတဲ့ဒီတော့မယုံဘူးတဲ့ဘေးကပေါင်းနေပြောတာမယုံဘူးတဲ့သူပြန်ပြီးကြည့်တဲ့အခါမှာအဟုတ်ကိုပဲဗျာတဲ့ကိုယ်ပိုင်မြင်လည်းမရှိသေးဘူးကိုယ်ပိုင်အင်းလည်းမရှိသေးဘူးနားတယ်နေနေပြီးတော့ပြည်စီမြပိဆက်ကိုတဲ့အဲ့လိုဖြုံးပြပြီးတော့အချွေးပါတင်နေသေးတာတဲ့အဲ့ကြည့်ဘသူပြောလည်းမသိမိမလေးမြတ်တယ်အကြောင်းသာသမီသုံးမျိုးရှိတယ်မိဘထက်သားတဲ့သာသမီရှိတယ်မိဘနဲ့တက်သူသာသမီရှိတယ်မိဘလောက်သုံးကြတဲ့သာသမီရှိတယ်ပြောမြန်မြန်ကြည့်သာသမီတဲ့သားတဲ့မိဘရှိတယ်သာသမီတဲ့တန်းတူမိဘရှိတယ်သာသမီတဲ့အသုံးမကြတဲ့မိဘရှိတယ်အဲ့လိုပြောရင်နားအောင်ပါအဲ့အာနေတန်းတူသောအညက်မိဘနဲ့တာတဲ့သားသမီးတခြားလူမကြည့်နဲ့ကိုရမပဲကြည့်လိုက်သူတို့ကဘယ်ရင်ဒုထောက်ပြီးတရားနာတာဒါမိဘနဲ့သားတဲ့သားသမီးနဲ့သားသမီးကမိဘနဲ့မသားဘူးသူပြောတော့မိဘနဲ့သားတာပေါ့ပြီးတော့မိဘနဲ့တန်းတူတဲ့မိဘကဒီပညာသားသမီးကဒီပညာမိဘနဲ့ဒီစီမသားသမီးကဒီစီပါဒီတော့ပဲဒါမိဘနဲ့တန်းတူမိဘလောက်တော့သုံးမကြတဲ့သားသမီးရှိတယ်မိဘကစီဝါကြီးပွားကြီးလူမျိုးကြီးပါပါကြီးအကုန်ပေါင်းတယ်သားမီးကလည်းညက်ပြင်းလာမပြင်းနဲ့စီပွားမှာကောင်းတယ်ဘာသာမှညက်ပါလာမတော်လည်းစီဝါမှညံ့တယ်။ပါလာစီဝါကောင်းမယ်လို့မင်းညံ့တယ်။အဲ့ဒီသားသမီးကဒီမှာတော့မတော့ကြအောင်လေ။ကြောက်မြင်မြင်ကြည့်။ပါလာမိတဲ့သားလည်းမိပါ။ဒါတော့မြတ်ဘုရားပြတာပါလေ။သားသမီးတဲ့သားလည်းပါသားလူမျိုးစီဝါရေးပေါ်လေ။သားသမီးတဲ့တန်းတို့။အော်သားသမီးလည်းစီဝါကြီးဝါရေး။ဝန္နာပါလို့မိမလည်းစီဝါကြီးဝါရေးဝန္နာပါလေ။လူမျိုးကောင်းတယ်ပြီးတော့ပါလာလည်းစားတယ်။ကြည့်။သားသမီးလည်းအသုံးကြတယ်မိပါရှိသေးတယ်။စီဝါလည်းပဲသူတို့လည်းကျမအောင်ရမို့သားသမီးကျိုးစားတော့အောင်မြင်အဲ့ဒီအောင်မြင်တဲ့စီးပွားရေးကိုဖြုံးခံဖြုံးနေတာဒီပါပြီးတော့လူမှုရေးသာသမီကလေလူပေါင်းသိဆက်တာကိုနောက်တော့ဒီနောက်တော့သိဆင်းပြီးတယ်ဥစ္စပြုဖို့လို့လူတယောက်ရဲ့အဖေပေါ့သိဆရာတော့သူသိခကြတာပေါ့သူက boss လေလူအလုံးရှိမှသူနေတဲ့ကမှာလူနဲ့တွေ့တဲ့ boss တချီတချီလို့အလေးပြတဲ့ကမှာအဲ့ကျမှပိုကားသွားလို့တာသူတောင်းဆိုတော့လေသူနိုင်တယ်ပေါ့သူနဲ့တော့ပြောတာကိစ္စမရှိဘူး။ဘာတိတ်ခါကြတာပေါ့။အလူကြီးမကောင်းတဲ့မိဘလည်းရှိသေးတယ်။ပြီးတော့ဘာမှမကောင်းတဲ့မိဘလည်းရှိသေးတယ်။
Oh, the media, yes, I'm with the other hand. We were fully a man eating. Good only that the machine may people may take you a lap. She may do that. Is she lamp pity? As a father, you might have been a cheat. As a father, ye do move ye. See why ye. Ah, father, ye are done. Do we see why ye are divided? ตอนนั้นเนี่ยดีบอดมาดูอีเดลีบาดเลยอ่ะอะโตไม่จ๋าเลยอ่ะตอนนั้นเนี่ยมีดีบอดมาดูอีเดอะตอนนี้เนี่ยโตไม่จ๋ากูอะไรจะเพียงเล่ามาเนี่ยมีนั่นปีอ่ะอะตอนนี้มาเป็นลีบาดช่วยชีวิตคนเนี่ยลีบาดมาแล้วตอนนี้ช่วยชีวิตอะไรติดหน้าอะไรจะลีบาดเป็นเพียงอะไรกันมาตอนนี้เนี่ยอะไรแค่จะมองกูตอนนี้กูมาเป็นสายแม่โอเดียร์ดีรู้ไม่จีเกล มันก็มีแต่กองหนึ่งในประเทศที่เราไม่ได้เลยวิวาก็ยิ่งดังในเรื่องข่าวตอนนี้เสียงมันช้าอ่ะงั้นถ้าลงมาเลเวลละสามารถเจอละตู้ด้วยในอะไรนี่กูมาอาบุตรมีอะไรอาจจะทำอะไรมีอะไรเราเริ่มมาปีเดียวก็เลยเสียงเดียวจ้าช่วยมวยแบบเยอะสุดอ่ะได้ด้วยบ้างเลยช่วยแนวมวยแนวนอกจากอ่ะไปดูเลยอาจจะเป็นสิไปเวรนี่ที่เนี่ยเราต้องเต็มไปเลยอันนี้ชอบไปทานเลย มีบ้านตาดมีกาตาดมีกาเนี่ยพี่เราพี่ว่าเตรียมช่วยผมวิบูสุอาที่แค่ได้กินจามหมดแล้วเนี่ยผมสรุปจานผมมาบุญเนี่ยเดี๋ยวเนี่ยเดี๋ยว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 เดี
ျမ်းကိုဥစဉ်စနေတနေ့ကနေဒီတစ်ပတ်ပဲသင်တော့မယ်။နောက်ဆိုရင် Monday to Friday တနေ့လာနေတော့တောက်ကြ9ရက်ပဲသင်ပါ။စနေတနေ့နဲ့2ရက်ဥစဉ်တော့ without demand သင်ဖို့စီစဉ်ထားပါတယ်။ဒါကြောင့်မို့ဒီလာမဲ့စနေတနေ့နေ့ကဒီသင်တန်းနောက်ဆုံးပါပဲ။ကျန်တဲ့ရက်ကတနေ့လာနေတော့အင်္ဂါဘောဓိုကြာပြီတောက်ကြ9ရက်ပဲသင်ပါ။ဒါအခုကြိုးပြထားတာ။ဥစဉ်ကြိုးညာပေးပါမယ်။ပြအောင်လည်းအားလုံးလုပ်ပေးပါမယ်နော်တည်တည်လာတော့အားလုံးပြရမယ်မတည်တည်လာတော့ဒါတော့ကိုယ့်ကိုလုပ်ပေါ့မတည်အောင်လို့ဆိုလုပ်ပေးကြတယ်လို့ပဲအဲ့ဒါကြောင့်ကိုယ်ကမိဘဖြစ်နေတဲ့ပုဂ္ဂိုလ်ဆိုရင်မိဘဝတရားခြေခက်လားမခြေဘူးလားပြင်ဆင်လို့ရတယ်သာသမီဖြစ်နေရင်သာသမီဝတရားခြေပြီလားမခြေဘူးလားပြင်ဆင်လို့ရပါတယ်အဲ့ကြောင့်သူကတရားပြနေလို့များဆိုတာဒါပြောတာပေါ့ကိုကအပေါ်ကြည့်မယ်ဆိုကိုယ်မှမိဘရှိတယ်ကိုအောင်ကြည့်မယ်ဆိုကိုယ်မှသာသမီရှိတယ်အော်ဘေးကြည့်မယ်ဆိုရင်ဆရာရှိတယ်တော့ကိုကတပည့်ဖြစ်သွားတယ်။နောက်ထပ်ဒီဘေးကြည့်မယ်ဆိုရင်တပည့်ရှိတယ်တော့ကိုကဆရာဖြစ်လာတယ်။အော်ရှေ့ကြည့်တဲ့အခါမှာအစိုးရရှိတယ်တော့ကိုကပြည်သူဖြစ်လာတယ်။နောက်ကြည့်တဲ့အခါမှာကိုကအစိုးရပြည်သူပြည်သူဖြစ်လာတယ်။ဟာဘယ်မှာလွတ်တာမဟုတ်ဘူး။ဒါကြောင့်မို့တောင်းဝန်တိတ်များတယ်သူက။နက်ပြောမှလည်းမတူဘူးလေ။အဲ့ဒါကြောင့်တောင်းဝန်များတယ်တောင်းဝန်ကြီးလေလေပါမီပြည့်လွယ်လေမို့လို့လူကလွယ်ပြီးဘုရားဖြစ်တဲ့တော့ကလောကမှာမရှိဘူး။တောင်းအပြစ်ထရတာမို့လို့သူကတော်တော့တဲ့အတွက်လူကလူလည်းဖြစ်နိုင်တယ်နားလည်းဖြစ်နိုင်တယ်မြန်မာလည်းဖြစ်နိုင်တယ်ပြီးတော့ပိစိကဘုရားလည်းဖြစ်နိုင်တယ်အကတာကမတာဝါလည်းဖြစ်နိုင်ဖြစ်နိုင်တယ်ပြီးရင်ဘုရားလည်းဖြစ်နိုင်တယ်အရာအောင်ဖြစ်နိုင်တဲ့အရာကိုယ်လည်းတော့ရှိတာရှားတယ်မို့တောင်းဝင်တဲ့ပတ်သက်ပြီးကြည်လုံးတဲ့အတွက်နတ်ပြည်မှာအမေပေတော့မရှိဘူးတာသမီးဆိုမရှိဘူးပြီးတော့ဆိုးရဆိုမရှိဘူးပြည်သူဆိုမရှိဘူးအဲ့လိုမရှိတော့ပါဘူး။ဝတရားဆိုတာမရှိဘူး။ဝတရားမရှိရင်တိလပြည့်စုံဖို့ခက်သွားတာပေါ့။လူပြေပိုလွယ်တယ်တဲ့။ဟုတ်ပြီနော်။အဲ့ကြောင့်တရားဖြစ်ခင်တော်စင်ပြနေနဲ့မိမိဘဝရရှိစေကားလာနေမှာ။ကိုယ်မှာမိဘဆိုတာရှိတဲ့ရင်သာသမီဝတရား။ကိုယ်ကိုယ်တိုင်မိဘဖြစ်နေပြီဆိုရင်မိဘဝတရားနဲ့ပတ်သက်ပြီးတော့ပြည့်စုံအောင်ကြိုးစားဖြည့်ဆည်းကြပါ။ဒါတိလကောင်းတဲ့အလေးအချက်တစ်ခုပါပဲ။ကောင်းတဲ့တဲ့ကျင့်ကိုကျင့်ပြီးတော့အပေမဲ့ကြနိဗ္ဗာန်ရအောင်ကြိုးစားအားထုတ်နိုင်တော့တို့ကောင်းများဖြစ်ကြပါစေတော်ပြီ။ဗုဒ္ဓသာသနံစိရံဒိဋ္ဌတုဗုဒ္ဓသာသနံစိရံဒိဋ္ဌတုဗုဒ္ဓသာသနံစိရံဒိဋ္ဌတုသာ